သမီးတို့သီလကုံတမာတိကုံပညာကုံနဲ့ပြည့်စုံတော်မူသောဘုမုံဖျားကိုရေရိုသေသေရှ िख ိုးကြောကြပါစို့အားသမီးတို့အားလုံးမင်္ဂလာပါဒီနေ့သားတို့သမီးတို့ဓမ္မစကူသင်ခန်းစာသင်ကြမယ်မှန်လားမှန်ပါဘူးအဲ့တော့ဓမ္မစကူသင်ခန်းစာမသင်ကြသေးခင်မှာဘုဖေကသားတို့သမီးတို့ကိုသိစရာလေးနည်းနည်းပြောပြခြင်းတယ်ဘုဖေပြောမဲ့ခေါင်းစဉ်လေးရတော့ရင်ကျေးလိမ်မာပြည်မြမာတဲ့ပါတယ်တော့ရင်ကျေးလိမ်မာပြည်မြမာအဲရင်ကျေးလိမ်မာပြည်မြမာလို့ပြောလိုက်ရင်မြန်မာနိုင်ငံထဲမှာရှိတဲ့ဆရာတော်တန်ဃာတော်တွေရောဒီလရှင်ဆရာကြီးဆရာလေးတွေရောအဖေအမေတွေရောသားသမီးတွေရောဆရာဆရာမတွေရောကျောင်းသားတွေရောအားလုံးမပါဘူးလားပါပါရဲ့ခင်ဗျာအဲ့တော့စကားလေးရှိတယ်မိုက်ရိုင်းနေတဲ့ပါရဲ့မိုက်ရိုင်းအဲ့မိုက်ရိုင်းနေဆိုတဲ့စကားကြားလိုက်တာနဲ့စိတ်ထဲမှာလန့်မသွားဘူးလားမှန်ပါပါခင်ဗျာအဲ့တော့မိုက်ရိုင်းနေဆိုတဲ့ပုံကိုယ်တွေတွေးချင်လားမတွေးချင်ဘူးလားသားတို့ကယဉ်ကျေးလိမ်ပါတယ်အခုဆိုပါတော့သားတို့သမီးတို့ခုထိုင်နေတဲ့အခါနှစ်ဖွဲ့မရှိဘူးလားရှိပါတယ်အဲဒီဘက်ကအဖွဲ့ကိုပြောလိုက်မယ်ဟာမိုက်ရင်းလိုက်တာဆိုရင်ဒီဘက်ကပုဂ္ဂိုလ်ကနေသူတို့ကိုတွေ့ချင်သေးလားသူတို့နဲ့စကားတွေပြောချင်သေးလားပြောချင်ပါဦးဒီဘက်ကအဖွဲ့ကနော်လိမ်မာယဉ်ကျေးလိုက်တာဆိုရင်သူများတွေကမတွေ့ချင်ဘူးလားတွေ့ချင်ပါတယ်စကားတွေပြောချင်ဘူးလားအဲ့တော့မိုက်ရိုင်းနာနဲ့လိမ်မာယဉ်ကျေးတာဘယ်ဟာကောင်းလဲ။လိမ်မာယဉ်ကျေးတာကောင်းပါရဲ့ခင်ဗျာ။လူမပြောနဲ့ကွယ်ကြောင်လေးတွေခွေးကလေးတွေတောင်မှမိုက်ရိုင်းနဲ့ကြောင်နေခွေးတွေဆိုရင်ချစ်လာမချစ်ဘူးလား။ချစ်ပါဘူးခင်ဗျာ။လိမ်မာယဉ်ကျေးတဲ့ခွေးလေးတွေကြောင်လေးတွေဆိုရင်ချစ်လာမချစ်ဘူးလား။ချစ်ပါရဲ့ခင်ဗျာ။ဟုတ်ပြီ။အဲ့ဒါကသားတို့သမီးတို့အပြင်ဘက်မှာနော်ကြောင်လေးတွေခွေးကလေးတွေတောင်မှလေမာယဉ်ကျေးရင်ချစ်တယ်မိုက်ရိုင်းရင်မချစ်ဘူးခွေးလေးတွေကြောင်လေးတွေတဲ့တန်ကိုကြီးတဲ့သားတို့သမီးတို့လူတွေကြတော့ပို့ပြီးတော့အရေးကြီးတယ်ဒါကြောင့်မလို့သားတို့သမီးတို့ဒီမိုက်ရိုင်းရမှာလားလေမာယဉ်ကျေးရမှာလားလေမာယဉ်ကျေးရမှာပါအဲ့ဒါလေမာယဉ်ကျေးဖို့ကြတော့မိဘဆရာသမားသူတော်ကောင်းနဲ့နေမှလေမာယဉ်ကျေးတာဘယ်သူနဲ့အတူနေရမှာလဲအဲ့တော့ဖုန်းဖုန်းတို့ဇက်တော်ထဲမှာရှိတာလေးအချင်းချုပ်ကလေးပြောပြတခါတုန်းကရှင်မင်းကြီးတစ်ပါးမှာဆင်ကြီးတစ်ကောင်ရှိတယ်မင်းစည်းဆင်လို့ခေါ်တာပေါ့ဆင်ကြီးနာမည်ကမဟိလာမုခာတဲ့အမေမျက်နာနဲ့တူတဲ့ဆင်ကြီးပေါ့အင်မတန်စိတ်ကောင်းရှိတယ်အင်မတန်ယဉ်ကျေးတယ်ရှင်မင်းကြီးအသုံးပြုတဲ့ဆင်ပေါ့ကိုချင်းတရားလည်းကောင်းအဲ့ဒီဆင်ကြီးနေတဲ့ဆင်တင်းကုတ်ထဲမှာညညကြတော့တခိုးတွေတမရတွေကလာလာပြီးတော့တိုင်ပင်ရတယ်။မနေ့ပြန်တို့ပဲအိမ်ဖောက်မယ်ကွ။ဘလို့လှိုင်ကောင်းတူးမယ်ကွ။ပစ္စည်းတွေယူကွ၊ယူပြီးရင်လူအတက်ကွ၊ဘလို့ရိုက်နေကွ၊ဘလို့ညှင်းစဲကွဆိုပြီးတော့ညညာဘသူတွေလာပြောကြလဲ။အဲတကိုးတွေတမရတွေကလာပြောတော့မဟိလာမုခဆင်းကြီးကဟာသူတို့ငါလာသင်နှန်းပေးနေတာထင်တယ်။စိတ်ထဲဘလို့ပေါ့ဘလို့ထင်သွားလဲ။ပင်နန်းလာပေးနေတာထင်တယ်။ဘာတင်နန်းလဲဆိုတော့မိုက်ရိုင်းတင်နန်း။ဘာတင်နန်း။မိုက်ရိုင်းတင်နန်း။ဟာအဲ့ဒီတင်နန်းတက်ပြီးနောက်နေ့လဲရောက်ရောစ
ရှင်နေကြီးကသူ့စီလာပြီးတော့စာကျွေးတာစောင့်ရှောက်တာရှင်နေကြီးကိုတခါတည်းဆွဲကင်ပေါက်တပ်လိုက်ရှင်နေကြီးပါဖြစ်တော့အာနောက်တစ်ယောက်ကလာပြန်ကင်ပေါက်တက်ဆိုတော့ဘယ်သူမှရှင်ကြီးနောက်မကတ်ရဲတော့ရှင်နေကြီးသွားလျှောက်ရှင်နေကြီးကဘညာရှိအမှတ်ကြီးကိုခေါ်တော့ပါဦးမဟိလာမူခာရှင်ကြီးတောင်းရန်နေတယ်ပြောတယ်ကြည့်လို့ပါအောင်ဆိုတော့သွားပြီးတော့ဘညာရှိအမှတ်ကကြည့်တဲ့အခါယောဂါရှာတယ်ဘ
ဲမှာယုတ်ယောကမရှိပါမယ်လို့ပတ်ဝန်းကျင်မှာတော့ဒါအကြောင်းရှိရမယ်ဆိုပြီးတော့စင်တင်းကုန်တာအဆောက်အဦကိုမေးတော့မှအဖြေတိသွားတယ်ညညာဘသူတွေလာတိုင်မင်းလာအဲလူစိုးတခိုးတွေတိုင်မင်းလာဒီလိုဆိုတာတိသွားတော့မှခါလဲစင်ငင်းပြီးတော့အရှင်မင်းကြီးကိုရှောက်အရှင်မင်းကြီးယောဂမရှိပါဘူးစင်ကြီးမှာပေါ့နော်ဒါဖြင့်ဘာလဲဆိုတော့ညညာတခိုးတွေဓမြတွေလာတိုင်မင်းလာကြားလို့စင်ကြီးမိုက်ရိုက်သွားတာပါယူလဲမယူပါဘူးဒါဖြင့်ဘယ်လိုလုပ်ရမလဲပညာရှိယဟန်ဘုံနာသူတော်စင်သူတော်ကောင်းတွေကိုညညာလာပြီးတော့တိုင်ပင်ခိုင်းလိုက်ပါဒါဆိုရင်စင်ကြီးယောဂကောင်းသွားပါလိမ့်မယ်ဆိုတော့ကဲပညာရှိပြောတဲ့အတိုင်းစီမံဆိုတော့အဲ့မှာညညာပညာရှိသူတော်ကောင်းတွေလာပြီးတော့လူဆိုတာယဉ်ကျေးရတယ်လိမ္မာရတယ်တိမ်မွေးရတယ်ဉာဏ်ရှိရတယ်သူများကိုကျင်နာရတယ်စောင့်ရှောက်ရတယ်ဆိုပြီးတော့ဘာသင်္ဍန်းပြောင်းသွားယဉ်ကျေးလိမ္မာသင်္ဍန်းဘာသင်္ဍန်းလို့ယဉ်ကျေးလိမ္မာသင်္ဍန်းအစောတော့ဘာသင်္ဍန်းလဲမာနမိုင်ရင်တင်နံဟောအဲ့ဒီယဉ်ကျေးလိမ္မာသင်္ဍန်းလဲအပန်ကြားလိုက်ကြောစင်ကြီးကဟာသင်္ဍန်းပြောင်းသွားပြီဗာပြောင်းသွားတယ်ဟာငါယဉ်ကျေးရမယ်လိမ္မာရမယ်သိမ်မွေးရမယ်ဆိုပါလားကျင်နာရမယ်ဆိုပါလားဆိုပြီးတော့နောက်နေ့ရစပြီးတော့လာတဲ့လူတွေလုံးဝမတတ်တော့ဘူးအဲ့ဒီခါမှာစင်ကြီးဟာရိုင်းနဲ့စင်ကြီးရနဲ့ဗာပြန်ဖြစ်သွားလဲယဉ်ကျေးတဲ့စင်ကြီးပြန်ဖြစ်သွားတယ်အဲ့ရမလို့သားတို့သမီးတို့ဘုံဘုံတို့အားလုံးလည်းပဲပညာရှိသူတော်ကောင်းနဲ့ပေါင်းရမယ်။သူနဲ့ပေါင်းရမှာလဲ။ပညာရှိသူတော်ကောင်းနဲ့ပေါင်းရမှာ။အဲပညာရှိသူတော်ကောင်းရဲ့လမ်းညွန်ဆိုးမတွေကိုလည်းနားထောင်ရမယ်။မှန်ရဲ့လား။အဲနားထောင်ပြီးတဲ့ဆိုတာနဲ့မှာကိုယ်လည်းပဲလိမ္မာအောင်ရင်ကြည်အောင်နေပါ။ကိုယ်တငယ်ချင်းတွေပတ်ဝန်းကျင်ကိုလည်းလိမ္မာအောင်ရင်ကြည်အောင်လေးတွေကိုယ်ကတိုက်တွန်းပေးပါ။အဲ့ဒါလို့ဒါတဦးနဲ့တဦးကိုယ်ကလည်းလိမ္မာယဉ်ကျေးကိုပါဝန်ကျင်ကလည်းလိမ္မာယဉ်ကျေးမိဘကလည်းလိမ္မာယဉ်ကျေးသားသမီးကလည်းလိမ္မာယဉ်ကျေးယဉ်ဘုံဘုံပြောခဲ့တဲ့ယဉ်ကျေးလိမ္မာညီမြန်မာဘာလဲတော့ယဉ်ကျေးလိမ္မာညီမြန်မာအဲအဲ့ဒါလို့ယဉ်ကျေးတဲ့လိမ္မာတဲ့ညီမြန်မာဆိုရင်တနိုင်ငံလုံးဟာအေးချမ်းပြီးတော့မှရန်သူဆိုတာရောရှိပါတော့မလားရှိပါအားလုံးဟာကိုယ်စိတ်နှစ်ပါးအေးချမ်းသီလတွေအားလည်းကောင်းမေတ္တာအားတွေအားလည်းကြီးပြီးတော့တန်ကြီးလည်းဖွံ့ဖြိုးတိုးတက်မယ်သာသနာတော်ကြီးလည်းဖွံ့ဖြိုးတိုးတက်မယ်မကောင်းဘူးလားကောင်းလားကောင်းပါပဲဒါအစ်သားတို့သမီးတို့ဓမ္မစကုသင်တန်းနေတက်နေတဲ့ဆိုတာမိုက်ရိုင်းဖို့လားလိမ္မာရင်ကြီးဖို့လားလိမ္မာရင်ကြီးဖို့ပါဗျာအဲကျောင်းမာရင်လိမ္မာရင်ကြီးရမှာလားအိမ်မာရောလိမ္မာရင်ကြီးရမှာလားအိမ်မာရောဒါလည်းမကောင်းပါဘူးသားတို့သမီးတို့ပဲလိမ္မာရင်ကြီးရမှာလားမိဘတွေပတ်ဝန်းကျင်တွေရောတိုက်တွန်းဖို့မလိုဘူးလားလိုပါအရာမလို့သားတို့သမီးတို့သည်ကိုကိုတိုင်းလဲလိမ္မာယဉ်ကျေးတဲ့သားကောင်းသမီးမြတ်တွေဖြစ်ပြီးတော့ကိုပတ်ဝန်းကျင်ကိုလဲလိမ္မာတဲ့ယဉ်ကျေးတဲ့သူတော်ကောင်းတွေဖြစ်အောင်စောင့်ရှောက်နိုင်တဲ့ထူးချွန်ထက်မြက်တဲ့နော်သာသနာတော်ကိုစောင့်ရှောက်မယ်သူတော်ကောင်းကျောင်းသားအကျောင်းသူတွေဖြစ်ကြပါစေလို့ဘုန်းဘုန်းကဆုတောင်းပေးပါတယ်လောက်ကြီးချလိုက်လို့ရပြီဒီနေ့သင်ခန်းစာမသင်ခင်မှာဆရာမကသားတို့သမီးတို့မေးစရာလေးတွေရှိသေးတယ်ဖြေပေးပါလားဖြေပေးပါမယ်ဆရာမဟုတ်ပြီဒါဆိုရင်သားတို့သမီးတို့ကအခု
Tengah jenis ni tu tu labi orang macam tu tu terjarai. Khususnya ni, ngan orang dah jang tu ni pih doa pih no. Tapi rasuloh, ngan orang dah jang tu ni kan, saat ini kama siapa ye biar rezgari tu tu caca naik hang lu sih. Tapi tu beraya melu nyolat thale. Tapi binatang binatang itu yang sih. Oh babi rasuloh, tu milih memarai thaya. Obi, rasu ini, elu ati binyari, tapi binyari jahbi solusinya. Tahu tu bila ati ni jah doa ni, siapa tengah ni dah ni, ati ni jah doa ni soin. Tapi memilih, ayah ni ko mau mari, apa yang jauh lebih nyawa lah? Jah, jah baik, solusin. Obi, solusinya, tapi lu siapa sah dengan jemaat ini, cah ayong sah biar masih mah biar rezeki ini cah nafah mesu soin. Ayah ada kama, ko ya tengah je ni, ko ya mida solusi, biar biar mah ko ti cara jemaat ini jauh lebih nyawa lah. Oh, kita tu sah dengan siapa? Tahu tu mungkin belu dengan siapa ni? Siapa mana? Siapa belu? Ayam sapi nyala apa siapa? Oh, siapa sah dengan siapa? Apa lagi lengan ni leh sih dia? Oh, no? Apa lagi lengan ni solusinya? Tapi apa mang ayam dahmu yang caw ya, bawang ya mesuhi? Tapi yang tiada usang biar doa malah. Alu tu dua ini biar mac, alu lu jam malah. Alu tu dua ini biar doa malah. Oh, biar so, biar biar leh kah malah. Tapi yang tiada jib biar malah. Tapi cah tengah ni lor, alah biar malah. Hobi, dah solusian, no? Siapa yang sahaja itu, salo ya, no? Okay, hobi. Asalnya, taro tu miro, pegi le apa dia dong ah, taro tu miro ni semua piye ya, cawan itu, taro miro, amnya aji, tenjaga ya, bibi, no? Tenbi bi mana? Tenbi siapa? Hobi, tenbi le teh ya, belau dong, mana bi dale, suau siapa, mana bi di cemar eh, kaya ni semua piye ni, pada biro, taro tu miro, belau dong ti thale, tenbi tu miro ari, belau dong mana bi thale, suau, piye sini dua, siapa allah cawan piye wa? Yes, apa dia? Hobi, tapi dia macam dia bau. Okay, hobi tapi. Yes, apa dia? Siapa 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 Hobi, tali mana ya bau? Kesal ya, tu ojo na tu dia, ni dia tanah lah siapa? Jodoh dua re, oh hobi, tali sudah sampai dah mana? Mana siapa? Hobi, lakau di bia bia apa? Siapa mih bau me? Tali sudah sengah, tu ojo na tu dia, lu jauh lagi dah. Ayahaga, bahalu, taru tu mih uti cah le? Oh je, nama je lewa. Rasu taro tu mewah. Tuh mami dah we. Siapa tengah hari jauh ni? Oh bi, nak tak dia betul biar bau mule? Oh, piah piah tu, yau si dia. Tapi, punya eh tengah jam biar ramai lah. Ramai. Ramai. Rasu tengah jam lekau di bila biar. Okay, dah solusian lah. Taro tu miru, taro memang mami ni. Di sini bobi, bela dah mami leh suau. Siapa ajau yang ada kau seni bobi? Taro tu miru sunyi kayu me. Hobi, asalnya taro tu miru apa kaya, no? Siapa ru apa ngah apa kaya, no? Hobi, asal apa nampak cekan ni bobi, nampak ngah di sini me, ngah bi balam le, di bi balam me. Hobi, ada yang masih doa ya? Hobi, di mana sah ini? Okay, hobi. Asal apa yang nampak lihat jawab ibu no. Kau yang nampak lihat, kau mah tahu mana. Hobi. Asal lu sih, apa yang kau biar tanya awak. Apa yang nampak cekka, di bawah gula me. Apa yang nampak ni, di bawah gula me. Apa yang nampak dong, di bawah gula me. Apa yang nampak li, di bawah gula me. Okay, rasanya apa yang awak yang biasa ini. Taro tu miru dia. Apa yang kau sulit uzi siapa sih mah meli lah naya no. Okay. Ayo meli liru, ni awal juga aja awal. Biar tengah jinio piye me? Kau kah bah kau sih ni alai suau piye? Kau sih ni tibi lah. Hobi, ayo kau sih dahulu. Taro tu miru jahat hari. Apa yang kau sih jahat hari? Kau sih dahulu. Taro tu miru ah suinu ya me. Ayo kau sih awam bah cawu ni alai. Taro tu miru mat hara bah dale. Siapa tin doa biar teri ma bahari me. Taro tu miru mami lai dale suau. Taro tu miru di ma cahyi me. Ya mula. Hobi, ke siapa? Soal ni lai ubi me. Apa yang lebih baik mana? Hobi, kau cari kau sendiri lebih baik mana? Apa nama dia? Kau ya apa nama kau? Macam mana? Kau sendiri suami bapa mana? Kau lebih baik mana? Mereka lepas rau tiang lama. Tahu tu, alam pi tahu tak? Tahu.
ကဲအဖွဲ့မှာအခုသားတို့သမီးတို့ရတဲ့ခေါင်းစဉ်တွေကိုပြန်ပြီးတော့မှဆရာမတို့အပြင်မှာထွက်ပြီးတော့ပြောကြကြမယ်နော်ကဲဟုတ်ပြီအဖွဲ့ကိုယ်စားလှယ်ရွေးပြီးပြီလားပြီပါပါဆရာမဟုတ်တယ်ဒါဆိုရင်ကျောင်းမှာတက်နေတဲ့သားတို့သမီးတွေအကုန်လုံးကအဲအဖွဲ့အုပ်စုလုပ်ငန်းတွေလုပ်ပြီးသွားပြီဆိုလို့ရှင်အဖွဲ့တရားခေါင်းဆောင်ယူရမယ်ဆိုတော့သားတို့သမီးတို့သိပြီးသွားပြီနော်ကဲဟုတ်ပြီထားမယ်ကဲအဖွဲတဲကဆင်မပြောချင်တာအဲမျက်စောဖရာတောထတော်မူကန်ကြတဲ့အဖွဲလေးလက်ထောင်ပြပါအောင်ကဲဒီတောထတော်မူကန်ကိုပြောပြမယ်သူတွေတရားဥဆောင်ပြီးတော့ပြောပြမယ်သူတရားအပြင်ထွက်ပါအောင်မျက်စောဖရာကိုမဟာတက္ကရီ68ခုကစုံလာပြေတောက်ကြနေမှာကပိလောကဒီနေဒေဝနာဒီဈာရှိသုံးမဏိဝင်းတဲ့ဦးငယ်တွေမိုးပါခဲ့ပါလေအသက်ဆုံးတဲ့အရွယ်မှာမြတ်စွာဘုရားနဲ့သစ္စာတရားနဲ့တမိသင်္ကန်းလက်ထပ်ခဲ့ပါတယ်အသက်73နှစ်တိုင်တိုင်ကြီးမားလို့ဆိုင်ခဲ့ပါတယ်မြတ်စွာဘုရားအသက်29နှစ်အရွယ်မှာတော့သူ့ကိုသူနာသူတေရဆိုတဲ့နမိတ်ကြီးလေးပါကိုမြင်တော်မူပြီးတော့တော်မူခဲ့ပါတယ်ဟုတ်လားဒါဆိုရင်ဆရာမတခုလောက်မေးကြည့်ချင်တယ်ခုနတော့အသက်16နှစ်အရွယ်မှာမြတ်စွာဘုရားနဲ့ရတော်တရားမင်းသမီးထိမ်းမြားလက်ထပ်တာလားဘုရားအလောင်းတော်နဲ့ရတော်တရားမင်းသမီးထိမ်းမြားလက်ထပ်တာလားအဲဟုတ်ပြီဖခင်အလောင်းတော်လို့အဲ့လိုမှတ်ထားရမယ်နော်ဟုတ်တယ်အဲ့အချိန်မှာမြတ်စွာဘုရားဖြစ်ပြီလားဖြစ်ပြီပါရေတော်ရရားမင်းသမီးနဲ့ထိမ်းမြားလက်ထက်တဲ့အချိန်မှာမြတ်စွာဘုရားဖြစ်ပြီလားမဖြစ်သေးဘူးဒါဆိုရင်အဲ့လိုမြတ်စွာဘုရားမဖြစ်ခင်အချိန်ကိုဆင်မတို့ဘယ်လိုခေါ်မလဲမြတ်စွာဘုရားအလောင်းတော်လို့လည်းခေါ်တယ်ဖခင်အလောင်းတော်လို့လည်းခေါ်တယ်ဘယ်လိုခေါ်မလဲဖခင်အလောင်းတော်အေးဟုတ်ပြီဆရာသမီးလေးကဒီမှာဖခင်အလောင်းတော်လို့မရင်မိလိုက်လို့ဖြစ်မယ်နော်သမီးတို့ဖွေရဟုတ်ပါပြီဒါဆိုနောက်တစ်ခုမေးပါအောင်မယ်ဒီထဲမှာသမီးလေးလည်းဖြစ်မယ်အားလုံးလည်းဖြစ်မယ်နော်တခြားဖွေလည်းဖြစ်မယ်အသက်29နှစ်အရွယ်မှာတဲ့သူဟိုသူနာသူဒီယဟန်ဆိုတဲ့နမိတ်ကြီးလေးပါးကိုမြင်တော်မူတယ်တဲ့မြင်ပြီးတော့မြတ်စွာဘုရားဘာတော်ဘာလို့လဲတော်ထွက်တော်မူတယ်ဟုတ်တယ်အကဲအဖွဲ့နံပါတ်1ကိုအားပေးလိုက်ရအောင်ကျွန်တော်တို့ဒါပြီးသမီးလေးဟုတ်ပြီမြတ်စွာဘုရားတော်ထွက်တော်မူကံပြီးတဲ့အခါမှာဘုရားဖြစ်တော်မူခြင်းဆိုတဲ့ခေါင်းစဉ်လေးကြားတဲ့ဖွဲ့ရှိလားဟုတ်ပြီသမီးလေးပြင်ထွက်ပါဦးဟုတ်ပါပြီသမီးလေးပြောပါတော်တော်မူပြီးနောက်ဒေသနဘာတန်မှလောကီဇန်တရားများကိုရရှိခဲ့သည်ဒုက္ခရတိယအကျင့်ကို6နှစ်တိုင်တိုင်ကျင့်ကြံခဲ့သည်တူအကျင့်သည်အကျင့်မှမဟုတ်ကြောင်းဤခဲ့သည်လေလက်လန်းခြင်းကိုကျင့်ခြင်းဖြင့်ဘုရားပြည့်သို့ရရှိတော်မူခဲ့သည်ပြားလောင်းတရားကျင့်နေခြင်းမာနကညီမျိုးမျိုးဖြင့်နှောက်ယှက်ခဲ့တော်လဲမေတ္တာတရားဖြင့်နိုင်ယူခဲ့သည်မဟာတက္ကရီတရား3ခုနှင့်ကဆုံလာပြီးဥဒ္ဓဝုနေ့တွင်ဘုရားပြည့်တော်မူခဲ့သည်ဩသမီးလေးဒီသမီးလေးပြောသွားတဲ့နောက်ဆုံးအကြောင်းကဖခင်ဖြစ်တဲ့နေ့လေးဆရာမကိုပြန်ပြောပြပါအောင်ဟုတ်တော်ဘူးနဲ့ဟုတ်တယ်သိမှန်တာပဲဒါဆိုရင်ဆရာမတခုမေးအောင်အလေအလက်လန်းစင်ကျင့်ကိုအကျင့်ကိုတဲ့ကျင့်ပြီးတော့မှဖခင်ဖြစ်ကိုရောက်တော်မူတယ်တဲ့အဲ့ဒီအလေအလက်လန်းစင်ဆိုတာဘယ်လိုခေါ်တယ်မျက်စိမှာပရိပရာဟုတ်ပြီဒါဆိုရင်သားတို့သမီးတို့အားလုံးဒါကိုသိသွားပြီနော်ကဲဒါဆိုရင်အဖွဲ့နံပါတ်နံပါတ်ဘယ်လောက်လဲသမီးလေး။အဖွဲ့နံပါတ်လေးကိုအားပေးလိုက်ရအောင်။ကဲဟုတ်ပြီ။ဆရာမတို့အခုခေါင်းစဉ်နှစ်ခုပြီးသွားပြီ။နောက်တစ်ခုကကြတော့မြဲဆော့ဖခင်သာသနာပြုလုပ်ငန်းစေလွတ်တော်မူခြင်း။ဖခင်ဆီပြီ45ရက်ကြာအာလာယနဲ့ဥဒကရဲ့တင်းနီနောင်နှစ်ပါးကိုတတိယမြဲဆော့ဖခင်တတိယစပြေညံတော်ဖြင့်ကြည်ရလုံခဲ့သော9ရက်ကအာလာယရဲ့တင်းနီလုံခဲ့သောညဥဒကရဲ့တင်းကိုပွေလုံခဲ့သည်။ပိစာဝကြီး9ဦးကိုတရားဦးဟောသည်။ယတသရိုသားနဲ့တငယ်ချင်း54ယောက်ကိုချေချို့တော်မူခဲ့သည်။ယဟန်တာအပါ60ကိုတနေရာကိုတပားစီကြွသည်ရန်သာသနာပြုစီလွတ်တော်မူသည်။ဥရဝေလာကတ္တပကိုချေချို့တော်မူရန်အသွားလမ်းမှာပဲဗရဝုကြီးမင်းသား30နှစ်ပြည့်ပြီးတရားဟောကြားခဲ့။ဩမြတ်စွာဘုရားတရားဟောကြားခဲ့။ကဲမရဝကြီးမင်းသား30နော်။တနေရာတော့30ဟုတ်ပြီအဲ့ဒီမင်းသား30ကိုမြတ်စွာဘုရားပြောလိုက်တဲ့စကားရှိတယ်။ဒါတော့သူတို့သိလားအလား။သိပါကဲပြောကြည့်အောင်ဗာပြောလိုက်တော့မြတ်စွာဘုရားဟုတ်တယ်မိမပြောက်ကိုရှာတာဟာမြတ်သလားပြီးရင်မိမိကိုကိုရှာတာကမြတ်သလားလို့မေးလိုက်တဲ့အချိန်မှာအဲ့ဒီမင်းသား30ကဘယ်လိုဖြေလိုက်လဲသားတို့သမီးတို့မိမိကိုကိုရှာတာမြတ်ပါတယ်ဟုတ်တယ်မိမိကိုကိုရှာတာမြတ်ပါတယ်ဆိုပြီးတော့မြတ်စွာဘုရားကိုရှောက်တင်တဲ့အခါမှာမြတ်စွာဘုရားအဲ့ဒီဘဒ္ဒဝကီညီနောင်30ကိုဗာလုတ်လိုက်လေဟုတ်တယ်တရားဟောလိုက်တယ်တရားဟောလိုက်တယ်တရားဟောလိုက်တဲ့အခါမှာသူတို့ကလည်းတရားရသွားတယ်ဟုတ်ပြီနော်ဒါဆိုသားတို့သမီးတို့ကအကုန်မှတ်မိတာပဲကဲဟုတ်ပါပြီဒါဆိုအဖွဲ့နံပါတ်ဘယ်လောက်တော့သမီးလေးဖွဲ့ရအဖွဲ့နံပါတ်5ကိုလက်ခုပ်တီးပြီးအားပေးရအောင်ပါကဲနောက်ပြီးတော့ရသေးညီနောင်ရှင်တစ်ထောင်ကိုချစ်ချစ်တော်မူခြင်းဆိုတဲ့ခေါင်းစဉ်ကြားတဲ့အဲသူတွေ
လက်ထောင်ပြပါအောင်ဟုတ်ပြီဘယ်သူလေးပြောမလဲသမီးလေးအော်ဟုတ်ပြီကဲလက်စွာဘုရားရှင်ကြီးဘဒဝကိနီနာ30ကိုခြေချွတ်ပြီးနောက်ဥရဝေလာတော်ရှိနီနောင်သုံးပါးကိုခြေချွတ်တော်မူရန်ဆုံးဖြတ်မိလေသည်ယတိအကြီးဆုံးတွင်တပည့်ရတိ900ယတိလက်တွင်တပည့်ရတိ300ငယ်ဆုံးယတိတွင်တပည့်ရတိ100တည်တည်ရှိကြသည်ဥရဝေလာကတ္တဗယတိကြီးသည်ကိုယ့်ကိုယ်ကိုအထင်ကြီးပြီးမမာနထောင်လာသူဖြစ်မှန်လက်စွာဘုရားရှင်သိတော်လဲနောင်အခါသာသနာတော်၌အလွန်အားကိုးရမည့်ပုဂ္ဂိုလ်ဖြစ်သောကြောင့်ယတိကြီး၏မမာနချမ်းမြေအချိန်ကိုဆောင်ဆိုင်တော်မူသည်လက်စွာဘုရားရှင်သည်ဥရဝေလာကတ္တဗယတိကြီးကိုသဘောမျိုးမျိုးပြ၍ခြေချွတ်ရန်ကြေကြီးအကြီးဆုံးနဲ့အပေါင်းပါအားလုံးမြတ်စွာဘုရားကြီးတပည့်အဖြစ်ကိုခံယူခဲ့လေ။ဩမြတ်စွာဘုရားကြီးတပည့်အဖြစ်ကိုခံယူတာအားလုံးဘယ်လောက်ဘယ်နှယောက်တော့ဘယ်နှပါတော့ယသိဟုတ်တယ်တထောင်တော့နော်တထောင်တော့အဲ့ဒီယသိကိုချစ်ချွတ်တာခက်လားမခက်ဘူးလား ခက်ပါဘူး။ဒါပေမဲ့မြတ်စွာဘုရားကဘာဖြစ်တော့ဇွဲလျှော့လားမလျှော့ဘူးသူ့ဘယ်အချိန်ကိုစောင့်နေတာတော့ဟုတ်တယ်မန်မာနာကြတဲ့အချိန်ကိုစောင့်နေတာဟုတ်ပြီပထမဦးဆုံးမြတ်စွာဘုရားတကူတွေအမျိုးမျိုးပြတယ်လို့ပြောတယ်နော်ဟုတ်ပြီအဲ့ဆိုပထမဦးဆုံးအဲဥရဝေလာကတ္တဗာယီကိုပထမဦးဆုံးပြတဲ့တကူကဘာလဲတော်တော်သိလားဥရဝေလာကမိတိကုတ်မိတိကုတ်ထဲမှာဟုတ်တယ်မိတိကုတ်ထဲမှာဘာရှိတော့ငကားရှိတယ်တက်တက်ကိုမိတိကုတ်ထဲမှာသွားပြီးရောမှာမြတ်စွာဘုရားဘာလို့ခိုင်းတာလဲတဲကိုခိုင်းတာနေခိုင်းတာအဲ့မှာတက်တက်ဘာလဲဆိုလို့ရှိရင်ငကားကြီးစောင်းအောင်ဆိုပြီးရောကနေခိုင်းတာအဲ့မှာမြတ်စွာဘုရားကငကားကိုနိုင်ခဲ့လားနိုင်ခဲ့တယ်ဟုတ်ပြီနိုင်ခဲ့တဲ့နေရာမှာမြတ်စွာဘုရားအဲ့ငကားကိုတတ်ပစ်လိုက်တာလားတတ်ပါဘူးဘယ်လိုလဲလွတ်လိုက်တာလဲဘယ်လိုနဲ့အောင်လဲတေးတယ်ဩတပိတ်သေးကိုထဲတယ်အဲ့ငကားကြီးကတေးသွားတာလားမတေးဘူးဟုတ်တယ်မတေးဘူးဒါဆိုမြတ်စွာဘုရားကယဉ်သူတော်မှာပဲတေးအောင်မလုပ်ဘဲနဲ့ဘာနဲ့နိုင်ယူလိုက်တာလဲမေတ္တာတေးဟုတ်တယ်အနိုင်ယူလိုက်တယ်နော်ဒါဆိုလို့ရှိရင်ငကားကြီးကိုလည်းနိုင်သွားသလိုငကားကြီးလည်းတေးလားမတည်ဘူးအဲ့ဒီနည်းနဲ့မြတ်စွာဘုရားတကူတွေအမျိုးမျိုးပြခဲ့ပြီးတော့ကောနောက်ထပ်တကူပြတာပါရှိသေးတယ်မြတ်စွာဘုရားတကူပြသေးတယ်သူမဟာရဲ့နမိတ်ရညဘက်မှာမြတ်စွာဘုရားကိုကိုရံကိုပါရထုံးလင်းတော့ပါဟုတ်ပြီရှစ်ခိုးလာလာပြီးတော့မှာရှစ်ခိုးတယ်ဟုတ်တယ်နောက်ပြီးတော့ရှိသေးလားရေစိတ်ကြီးကစိုးစားမှုတော့ရေစိတ်800ပါပဲမြတ်စွာဘုရားချိုးရောက်နေအဲယသိကြီးကပြောလိုက်တယ်ရှေ့ရနေပြီးတော့ယသိကြီးရှေ့ရနေသွားပါငါနောက်မှလိုက်ခဲ့မယ်လို့မြတ်စွာဘုရားပြောတယ်ဒါပေမဲ့မြတ်စွာဘုရားတကူနဲ့ဘာလုပ်လိုက်လဲအရင်ရောက်အောင်သွားတယ်အဲ့ချိန်မှာဥရဝေလာကတ္တပါကြီးဘာဖြစ်သွားလဲအဲနည်းနည်းအံ့ဩသွားတယ်အေးဟုတ်ပါပြီဒါဆိုတော့သမီးတို့အများကြီးမှတ်မိတာပဲကဲဒါဆိုအဖွဲ့နံပါတ်ဘယ်လောက်လဲဒီအဖွဲ့ကအဖွဲ့နံပါတ်3အားပေးအောင်ကဲရှိသေးလားနောက်ဆုံးအဖွဲ့ရှိသေးလားရှိသေးတယ်အဲ့နောက်ဆုံးအဖွဲ့ရဲ့ခေါင်းစဉ်ကဘာလေးတော့ဟုတ်တယ်မြတ်စွာဘုရားရှင်နဲ့ဘိမ်ဘိဒါယမင်းကြီးတွေ့ဆုံခြင်းကဲအဖွဲ့ခေါင်းဆောင်တရားအဖွဲ့ကိုစလေတရားအပြင်ထွက်ပါဦးကဲသမီးလေးဖရာအောင်တော်တောထွက်စဉ်ဘိမ်ဘိဒါယမင်းကြီးနှင့်တွေ့ဆုံရာဖရာဖြစ်မြင်ရာဇကြိုပြီးတို့ဥစွာကြရောက်ရန်မှာကြခဲ့သည်ဖရာမြတ်စွာဘုရားရှင်သည်ယဟန္တာတထောင်ခြံရန်ဖြင့်ရာဇကြိုပြီးတို့ကြရောက်လာခဲ့သည်ဘိမ်ဘိဒါယမင်းကြီးနှင့်ပုံနာတထေတသိန်း2000လို့ကလာရောက်ဖူးမြော်ကြသည်မြတ်စွာဘုရားရှင်နှင့်ဥရဝေလာကတ္တပတို့တွင်ဘေသူကဆရာဘေသူကတပည့်ဖြစ်မှမင်းကြီးနှင့်ပြည်သူပြည်သားတို့ကတန်တရားဝင်နေကြတာကိုမြတ်စွာဘုရားရှင်သိသည်ထို့နောက်ယသိကြီးကမြတ်စွာဘုရားရှင်၏ခြေဗမိုးပေါ်တွင်ဦးကောင်းတင်၍ရှိခိုးပါသည်မြတ်စွာဘုရားရှင်၏တရားတေသနာအဆုံးမှာပုံနာတထေတသိန်းတောင်းတို့ကဥပဒကဖြစ်လာသည်။အော်ပုံနာတထေတသိန်းတောင်းကဥပဒကဖြစ်တာလားတထေးတသိန်းတသောင်းကဘာဖြစ်သွားတာတော့သမီးလေးဘာဖြစ်သွားတာတော့တော်တာ။ဩသောတာပန်ဖြစ်သွားတာ။ဩတားတို့ဖွဲ့ရဖြေလိုက်တာလား။ဟုတ်ပြီဒါဆိုရင်တားတို့ဖွဲ့ရစာရေးတာမှားသွားတာ ਨੇ ထင်တယ်နော်။ဟုတ်ပြီဒါဆိုရင်ပုံနာတထေးတသိန်းတသောင်းကဘာဖြစ်တာတော့သောတာပန်။ဟုတ်ပြီမြတ်စွာဘုရားရှင်ကိုလာပြီးတော့မှကရော့တာရှစ်ခိုးတာလာပြီးတော့မှပူဇော်တာဗိမ်ဘိဒါယမင်း ਨੇ ပုံနာတထေးတသိန်းနဲ့ဘယ်နှသောင်းလဲ။နှစ်သောင်း။အခုဖြစ်သွားတာတသိန်းနဲ့ဘယ်နှသောင်းလဲ။တသောင်း။ဒါဆိုဘယ်နှသောင်းကျန်သေးတော့။တသောင်းကျန်အဲ့တသောင်းဘာဖြစ်သွားတော့တရဏဂုံတီးပြီးတော့ဘာဖြစ်သွားတော့ဥပဒကဖြစ်တယ်ဟုတ်ပြီဒါဆိုဆီယမထင်တယ်ဒီနားမှာတသိန်းတသောင်းကဘာဖြစ်ပြီးရောလဲတသိန်းတသောင်းကဘာဖြစ်သွားတာလဲသောတာပန်တီးပြီးတော့တသောင်းကဥပဒကဖြစ်တယ်လို့ရေးရမှာနော်ဟုတ်ပြီလားအဲ့လိုမျိုးလေးပြောင်းရေးပေးမယ်နော်အဲ့လိုမျိုးလေးပြောင်းမှတ်ပေးမယ်ရမလားကဲပြန်မေးကြည့်မယ်ပြန်မေးကြည့်မယ်တသိန်းတသောင်းကဘာဖြစ်တာတော့သောတာပန်တီးတယ်ဟုတ်ပြီကျန်တဲ့တသောင်းကဘာဖြစ်တာတော့တရဏဂုံတီးပြီးတော့မှဘာဖြစ်သွားတာလဲဥပဒကဖြစ်သွားတာဟုတ်ပြီဆင်းမနောက်တစ်ခုမေးအောင်မယ်မြတ်စွာဘုရားရှင်ရဲ့ယဟန္တာတထောင်ခြံရံလျက်တယ်ဘယ်ကိုကြွတာတော့
ရာဇကြိုပြီးကိုကြွရတာဟုတ်ပြီအဲရာဇကြိုပြီးကိုကြွရတယ်အဲ့ဒီယဟန်နာတထောင်ကဘယ်သူတွေလို့ထင်လဲထင်လဲစဉ်းစားကြအဲဟုတ်တယ်ဟုတ်တယ်ဥရဝေလာကတ္တပညီနောင်နဲ့သူ့ရဲ့တပည့်အပေါင်းပါတွေဟုတ်ပြီနော်အဲ့ဆိုတော့တို့တို့ပြီးတော့အဲ့ဒါဆိုသိသွားပြီနော်ကဲအပွင့်နံပါတ်1ကိုအားပေးရအောင်ကဲတို့တို့တို့အားရလိုက်တာဆရာမတို့တို့တို့သင်ရဂျိုးလဲနှက်ပါတယ်အများကြီးပဲတို့တို့အကုန်လုံးကိုမှတ်မိထားတာပဲဒါဆိုရင်ဆရာမတို့အဲမြတ်စွာဘုရားရဲ့အကြောင်းတော်တွေကိုလည်းတော်တော်များများသိသွားပြီဟုတ်ပြီအဲ့ဆိုရင်ဆရာမတို့အခုနောက်ထပ်သင်ခန်းနောက်ထပ်စတင်ခြင်းကြလို့ရှိရင်မြတ်စွာဘုရားပြိဋိဘံဆံဝင်တော်မူတဲ့အခါဘယ်လိုမျိုးများဆံဝင်သွားခဲ့သလဲဘာတွေများမှာခဲ့သလဲဆိုတော့ဆရာမတို့တွေဆက်ပြီးတော့မှလေ့လာကြမယ်နော်ကဲဒါဆိုရင်ဆရာမစတင်ခြင်းကဒီမှာခဏနားပါမယ်ကဲခုဒုတိယစာသင်ချိန်မှာတော့သားတို့သမီးတို့ခုနကတော့ပြောခဲ့တယ်နော်မြတ်စွာဘုရားပြိဋိဘံဆံဝင်တော်ဘယ်လိုမျိုးများဆံဝင်တော်မူခဲ့တယ်လဲဆိုတော့သားတို့သမီးတို့ဆရာမနဲ့အတူတူလေ့လာမယ်ဒီနော်အခုအတန်းကြီးတွေဖြစ်သွားပြီဖြစ်တဲ့ကြောင့်လို့သားတို့သမီးတို့စာအုပ်ကင်တဲ့ပုံစံတွေကိုသိပြီးသားနော်ဆရာမမပြောတော့ဘူးဒါပေမဲ့သားတို့သမီးတို့ကစနစ်တကျဘယ်လိုလှမ်းလဲဘယ်လိုစာအုပ်တွေကိုဘယ်လိုကင်လဲဆိုတာကြည့်မယ်ကဲဟုတ်ပါဟုတ်ပါပြီဆရာမစာအုပ်ဝေပေးမယ်တငယ်ချင်းတွေကလက်ဆင့်ကမ်းပြီးတော့မှာစာအုပ်တွေဝေပေးလိုက်ရအောင်ကဲဟုတ်ပါပြီစောက်တွေအားလုံးရပြီနော်စာမျက်နှာ73ကိုတော့လိုမျိုးလန်လိုက်ရအောင်စာမျက်နှာ73ရဲ့ခေါင်းစဉ်ကဘာလဲလို့ပြန်ကြည့်အောင်ပါမြတ်စွာဘုရားပြိဋိဘံစာဝင်တော်မူခြင်းဟုတ်ပြီဆရာမဒီစာလေးကိုတော့လိုမျိုးပေးဖတ်ပါမယ်ဆရာမစာဖတ်ချိန်10မိနစ်ပေးပါမယ်အဲ့လိုစာဖတ်တဲ့အချိန်မှာတော့လိုမျိုးဘယ်လိုညံလေးနဲ့ဖတ်မလဲဆိုသဘောပေါက်တဲ့ညံလေးဘယ်လိုညံနဲ့ဖတ်မလဲသဘောပေါက်တဲ့ညံဟုတ်ပြီစာတစ်ကြောင်တစ်ကြောင်ကိုဖတ်လိုက်ပြီဆိုတာနဲ့တို့သမီးတို့ကဒီစာကြောင်ကဘာလို့ဆိုလိုတာလဲဆိုတာကိုသဘောပေါက်ရတော့မယ်ဟုတ်ပြီနော်စာဖတ်ပြီးရအောင်နဲ့ပြီးမလားမပြီးဘူးဟုတ်ပြီတို့သမီးတို့ကအတန်းကြီးဖြစ်လာပြီဖြစ်တဲ့တော့ကြောင်မလို့စာကိုအော်ဒီစာကဘာလို့ဆိုလိုတာလဲဆိုတာကိုတို့သမီးတို့သိသွားစေပါဟုတ်ပြီနော်အဲ့လိုမျိုးလေးဖတ်မယ်ဟုတ်ပြီဖတ်တဲ့အခါမှာလည်းစနစ်တကျကိုယ့်အကိုလေးလက်လေးထောက်ပြီးဖတ်မယ်ဆရာမကဘေးကနေလိုက်ပြီးတော့ကြည့်ပေးမယ်ကဲဟုတ်ပါပြီဖတ်ရအောင်ပါပျော်ပျော်ရွှင်ရွှင်စာသင်မယ်ရသကနာထောင်မဲပြောင်းပြကနှုတ်ဆက်မဲမင်္ဂလာနေပါကွယ်ကဲသားတို့သမီးတို့စာဖတ်တဲ့အချိန်စေ့ပါပြီဖတ်ပြီးွားပြီလားဝါဆရာမအချိန်စေ့လို့မဖတ်လိုက်ရသေးတဲ့သူရောရှိသေးလားဩဟုတ်ပြီတချို့တွေကနှစ်ခေါက်တောင်ဖတ်ပြီးသွားပြီလေကဲဟုတ်ပါပြီဒါဆိုရင်သားတို့သမီးတို့ခုနကတော့ဘလူညံလေးနဲ့ဖတ်လိုက်တာလားသဘောပါပဲညံဟုတ်လားသဘောပေါက်တဲ့ညင်နဲ့ဖတ်တယ်ဟုတ်ပြီဒါဆိုရင်သားတို့သမီးတို့ဘလောက်တောင်သဘောပေါက်တဲ့ညင်နဲ့ဖတ်လဲလို့ဆိုတာဆရာမမေးကြည့်အောင်မနော်ကဲသားတို့သမီးတို့အခုဆရာမမမေးခင်မှာသားတို့သမီးတို့ဖတ်လိုက်တဲ့ချိန်မှာမဖတ်တတ်တဲ့စကားလုံးလေးများရှိသလားရှိရဲဆိုရင်ဆရာမကိုလက်လေးထောင်ပြပေးပါဩသမီးကမဖတ်တတ်ဘူးဘယ်စကားလုံးမဖတ်တတ်တာလဲဆရာမကိုစာကြောင်းနံပါတ်လေးဆရာမကိုပြောပြပေးတငယ်ချင်းတွေလည်းလိုက်ကြည့်ထားပါဆရာမမကြားတော့စာမျက်နှာ14ရဲ့နောက်ဆုံးအကြောင်းဩထိုးနောက်လားသမီးထိုးနောက်နောက်ဆုံးခြေချွတ်သည်ဟုတ်လားသားသမီးဟုတ်တယ်နောက်ဆုံးခြေချွတ်မြည်ရဲ့သူပတ္တပရဘိုက်ဟုတ်လားသမီးအဲ့စကားလုံးလေးမသိတာလားအော်ဟုတ်ပြီသားတို့သမီးတို့ကသိလားသိပါတယ်ကဲဟုတ်ပြီဆရာမပြောပြမယ်ကဲသမီးလေးကမသိသေးဘူးဆိုရင်ဆရာမပြန်ပြောပြပါမယ်ตาရီတချောင်းကင်သူဟုတ်တယ်နော်ပြီးတော့မှဘာလေးပါလဲဘာကုန်ဘာကုန်ဘေးနားမှာဘာလေးပါသေးတော့ဓာရီကတစ်လုံးနဲ့လားနှလုံးလားနှလုံးဟုတ်ပြီဓာရီနှလုံးဆိုတော့ဘာကုန်ဓာရီနဲ့တက်တော့ဘက်ဒါရီဒါသူဘက်ဒါအားလုံးဆိုကြည့်အောင်တာရီတချောင်းခင်သူပြီးတော့မှဘာကုန်ရေဒါရီနဲ့တက်တော့ဘက်နောက်ကဒါရီတလုံးပါသေးလားပါတယ်အဲ့တော့ဒါရီဒါသူဘက်ဒါဟုတ်ပြီသူဘက်ဒါပြီးရင်ပါရဘိုက်ပါစားရေပါရာကောင်ရေလုံးရင်တင်ရီပါရိဘာလက်ချိုက်လုံးတွေချောင်းခင်ဘာနဲ့တက်တာလဲဇာခွေလေးနဲ့တက်ထားတာအဲ့ဒါဆိုရင်parabyte လို့ဖတ်မယ်ဘယ်လိုဖတ်မလဲ parabyte ဟုတ်ပြီ parabyte လို့ဖတ်မယ်ဒါဆိုရင်နှစ်ခုပေါင်းလိုက်တော့ two beta parabyte ဟုတ်ပြီတချို့စကားလုံးတွေမဖတ်တတ်တဲ့စကားလုံးတွေမရှိတော့ဘူးเนาะမရှိတော့ဘူးเนาะကဲဟုတ်ပါပြီမရှိတော့ဘူးဆိုလို့ရှိရင်ဆရာမကသားတို့သမီးကိုမေးပါမယ်ကဲအဲ့ဒီအကြောင်းအရာမှာဘာအကြောင်းအရာသားတို့သမီးကိုခုနလေ့လာလိုက်တာတော့ညဆောင်ဘုရားပရိနိဗ္ဗာန်ဆံဝင်တော်မူခြင်းအကြောင်းကိုသားတို့သမီးတို့လေ့လာလိုက်တယ်ဆိုတော့အဲ့ဒီမှာပရိနိဗ္ဗာန်ဆံတယ်ဆိုတာဘာကိုပြောတာလဲ။ဟမ်ဘာကိုပြောတာလဲ
သေသွားတာဟုတ်ပြီသေတယ်ဆိုတာလူတွေကိုပြောတာပေါ့ဒါလို့သူတို့ဆရာမတို့တွေသေသွားတယ်ဆိုရင်တော့သေတယ်လို့ပြောလို့ရပေမဲ့မြတ်စွာဘုရားကပရိနိဗ္ဗာန်မြတ်စွာဘုရားဆိုရင်တော့ပရိနိဗ္ဗာန်စံတယ်လို့ပြောမယ်ဟုတ်ပြီမြတ်စွာဘုရားတပါးတည်းမဟုတ်ဘူးเนาะမြတ်စွာဘုရား ਨੇ ယဟန္တာတွေနောက်ဆုံးဘဝချုပ်ငြိမ်းသွားတာကိုဘယ်လိုခေါ်လဲဆိုရင်ပရိနိဗ္ဗာန်စံတယ်လို့ခေါ်တယ်ဟုတ်တယ်လူလူလူတွေပြောလို့ရှင်တော့သေတယ်ပေါ့ဒါပေမဲ့မြတ်စွာဘုရားတို့ဆိုရင်တော့သေတယ်လို့ပြောလို့ရလားမရဘူးယဟန္တာဆိုရင်ရောဟုတ်တယ်ဒါဆိုရင်ဆရာမပြောပြမယ်ပရိနိဗ္ဗာန်စံတယ်ဆိုတာကမြတ်စွာဘုရားနဲ့ယဟန္တာတွေနောက်ဆုံးဘဝချုပ်သွားတာကိုပြောတာချုပ်ငြိမ်းသွားတာဟုတ်ပြီနော်ကဲနောက်တစ်ခုမေးမယ်မြတ်စွာဘုရားဟာဘယ်နေရာမှာပရိနိဗ္ဗာန်ပြုခဲ့တယ်လဲအားလုံးစဉ်းစားထားပါဖြေရမယ့်သူဆရာမကလည်းညွှန်ထုတ်ပြမယ်စဉ်းစားထားမယ်သင်္ဆင်ပြေပါအောင်ဘယ်နေရာမှာပြိဋိဘံပြုခဲ့တာလဲမြတ်စွာဘုရားသုတိတာရေမနလာမင်းတို့ဒီအင်းကြီးဦးရေမဟာအတ္တရေတရားလေးဆက်ကြည့်ခုတစုံသားတိအင်းအောင်ပြိဋိဘံဆောင်ဟုတ်ပြီဒါဆိုလို့ရှိရင်တငယ်ချင်းပြောတာမှန်လားမှန်ပါတယ်ကဲမှန်ရင်လက်ကုပ်တီးပြီးအားပေးရအောင်ပါဒီသမီးကပြိဋိဘံပြုတဲ့နေရာရောနေပြုတဲ့အချိန်ရောသမီးကပြောသွားတယ်ဟုတ်ပြီမြတ်စွာဘုရားရှင်အားတဲ့နှစ်ပေါင်းဘလောက်ကြာအောင်သာသနာပြုခဲ့တယ်လဲစဉ်းစားပါစင်စားပါဆရာမကဘယ်သူ့ကိုမေးရမလဲကြည့်ပါမယ်။ตาလေးရဲ့သူ့အောင်ဖြေပါအောင်။ရသဗျာရှင်က45နှစ်ကြာအောင်ဟောလေသာသနာပြုခဲ့။ဩ45နှစ်ကြာအောင်သာသနာပြုခဲ့။တမီးตาလေးဖြေမှန်လား။မှန်ပါတယ်။ကဲတငယ်ချင်းကိုအားပေးလိုက်ရအောင်။နောက်ထပ်မေးခွန်းတစ်ခုထပ်မေးပါမယ်။ရသဗျာရှင်ကတန်ခအဖွဲစီကျူကိုဘာကြောင့်ထူထောင်ခဲ့တာလဲစဉ်းစားထားမယ်။တမီးလေးဖူးမြတ်အိမ်ဖြေအောင်။သာသနာပြုလုပ်ငန်းရာပုံမထုံးကားပြန်ပွားစီရန်နဲ့မိမိပရိနိဗ္ဗာန်ဆံပြီးနောက်မှာမိမိဟောကြားခဲ့တော်ဒီသနာတွေကိုဆက်လက်နှင်းနှင်းဆောင်ဆောင်ဆွနိုင်ရန်ဆိုတဲ့ဒီလေတဲ့တန်ခါအဖွဲ့ကြီးကိုတောင်းခဲ့တာ။ဒါတိချောင်းခဲ့တယ်။ဟုတ်ပါပြီ။ဒါဆိုသမီးလေးဖြေမှန်ရဲ့လား။ကဲဒါဆိုရင်သားတို့သမီးတို့အဲ့ဒါဆိုရင်တငယ်ချင်းကိုဘာလို့ပေးမလဲ။အပေးမယ်ဟုတ်ပြီ။ဟေးဒါဆိုရင်တန်ခါအဖွဲ့စည်းကိုထူထောင်တော့ဟုတ်ပါပြီဘယ်လိုဖွဲ့စည်းခဲ့တယ်လဲဆိုတော့ဘယ်သူသိလဲဖြည့်ကြည့်ပါမယ်ဖြိုးသက်ကိုဖြည့်ကြည့်အောင်စီကံဥပဒေနဲ့ဖြည့်ဖွဲ့စည်းတာစီကံဥပဒေနဲ့ဖွဲ့စည်းထားတယ်ဟုတ်ပြီမှန်တယ်သာသားကိုလက်ခုပ်တီးပြီးအားပေးအောင်ဟုတ်တယ်မြတ်စွာဘုရားထူထောင်ခဲ့တဲ့တန်ခါအဖွဲ့စည်းကဖွဲ့တော့ဖွဲ့စည်းပြီးပြီဒါပေမဲ့ဒီတိုင်းတန်ပြီးတော့ဖွဲ့စည်းလိုက်တာလားမြတ်စွာဘုရားဘာတွေနဲ့ဖွဲ့စည်းခဲ့တာလဲဒါလေးပြောသလိုစီကံဥပဒေတွေနဲ့ဖွဲ့စည်းခဲ့တာမြတ်စွာဘုရားစနစ်တကျပြိဋိဘံမဆံဝင်ခင်စနစ်တကျထားခဲ့တာဆရာမတို့သာသနာကိုကဲဟုတ်ပါပြီမြတ်စွာဘုရားပြိဋိဘံပြုကံနီးမှာတဲ့ဘယ်သူတွေဘယ်လိုပူဇော်ကြသလဲတဲ့စဉ်းစားထားမယ်တတော်သူခုနတော့ဖတ်ထားတဲ့အထက်ကစဉ်းစားကြမယ်ဘယ်သူတွေကဘယ်လိုတော့ပူဇော်ခဲ့သလဲตาလေးဇွဲထက်ရှံဖြည့်ကြည့်အောင်နေဘီဝါယနေပန်းနေနေတူရီယာနဲ့တိခတ်ပူဇော်ရတယ်အိနေဗန်နေနေတူရီယာတိကပူဇော်ပြုအခြားအနေနဲ့ရရဟတ်တံပါးတူတူပြည်သူတွေရတယ်ရောက်ရှိလာကြရောက်ရှိလာပြီးတော့မဟုတ်တာတော့မြတ်စွာဘုရားကိုလာရောက်ပူဇော်တယ်ဒါတငယ်ချင်းပြောတာမှန်ရဲ့လားမှန်တယ်လက်ခုပ်တီးပြီးအားပေးအောင်ပါဟုတ်ပြီနောက်ထပ်မေးခွန်းတစ်ခုမေးပါမယ်အဲ့ဒီမေးခွန်းကိုတော်တော်များများအားလုံးဖြေပေးရမယ်ကြပြိုင်နေတယ်ရမလားဟုတ်ပြီမြတ်စွာဘုရားရှင်ကပြိဋိနိဗ္ဗာန်မပြုခင်မှာဘယ်လိုမှကြားခဲ့တယ်လဲသတိတရားကိုဟုတ်တယ်တတိတရားကိုအမြဲလက်ကင်ထားဖို့မှာခဲ့တယ်ဟုတ်ပြီဘယ်သူတွေကိုလဲပြည်သူပြည်သားဟုတ်လားယဟန်သံဃာတွေပဲလားပြည်သူပြည်သားတွေရောလူသားအားလုံးလားပြည်သူတို့ပြည်သူတွေပြည်သားတွေပဲလားလူသားအားလုံးဟုတ်တယ်အားလုံးကိုမှာထားခဲ့တယ်ဟုတ်ပြီဒါဆိုရင်တောင်းတော်သမီးတို့ကရောအဲ့ဒီစကားလေးကိုပြန်ပြီးတော့နောက်တစ်ချိန်ပြန်ပြောကြည့်ပါမြတ်စွာဘုရားဘယ်လိုမှာခဲ့လဲတတိတရားကိုဟုတ်ပြီတတိတရားကိုအမြဲလက်ကင်ထားဖို့တည်တည်ချာချာမှာခဲ့တယ်ကဲဟုတ်ပြီဒါဆိုရင်နောက်တစ်ချိန်ကြာရင်တော့သားတို့သမီးတို့မျက်စောပြားမှာကြားခဲ့တယ်တတိတရားနဲ့ဘယ်လိုလက်ကင်ထားပြီးတော့နေထိုင်ရမလဲဘယ်လိုနေထိုင်ရမလဲဆိုတာဆရာမနဲ့ဆက်ပြီးတော့မှဆွေးနွေးကြရအောင်မာရကလေးလေးချေအောင်ပွင့်တို့ဝင်မြေကျိုးစားမယ်အပင်မရစက္ကနာချောင်းမယ်ယိုသေးလို့ချေပါမယ်လေးမာရကလေးလေးချေအောင်ဒါတော့သမီးတို့မြတ်စွာဘုရားနောက်ဆုံးစကားလေးကိုဆရာမကိုပြန်ပြောပြပါအောင်တတိယမေတ္တာဟုတ်တယ်မြတ်စွာဘုရားပြိဋိနိဗ္ဗာန်စံ
ဆံဝင်တော်မူကန်ဒီမှာနောက်ဆုံးစကားတော့ဖြစ်ဘလို့မှာခဲ့တယ်ဆိုရင်တတိတရားကိုလက်ကင်ထားပြီးနေဖို့အတွက်မှာခဲ့တယ်။ဘာကြောင့်ဒီလိုမှာခဲ့တယ်လဲ။တားလို့သူမျိုးစဉ်းစားထားမယ်နော်။အော်မြတ်စွာဘုရားဒီအကြောင်းအကြောင်းမျိုးကိုမှာခဲ့တာဖြစ်မယ်ဆိုတားလို့သူမျိုးစဉ်းစားမယ်။တားလို့သူမျိုးအတွေ့တရားနဲ့တရားနဲ့တူပါမလား။မတူနိုင်ဘူး။ဟုတ်ပြီ။နောက်ပြီးတော့နောက်ထပ်တစ်ခုလည်းထပ်ပြရအောင်မယ်။အဲ့ဒီတတိတရားဟာဘာလဲ။ဘယ်လောက်ဘယ်လောက်ထိမှာဖြစ်လဲ။အရေးကြီးတယ်လေ။တားလို့သူမျိုးအတတိတရားဘယ်လောက်ထိအရေးကြီးလဲဆိုတော့တားလို့သူမျိုးဘလို့ထင်တယ်လဲ။ထင်တဲ့အတိုင်းသားလို့ရေးပေးရမယ်။ရမလား?ဟုတ်ပြီ။ဒါဆိုရင်ပယ်မှာရေးရမလဲဆိုရင်ဆင်မစားပဲကလေးတွေပေးမယ်။နော်။ဟုတ်ပြီ။ဒီစားပဲကလေးတွေပေးမယ်။ဆရာကြီးကဆင်မတွေကကူပြီးတော့ကျွန်မကိုဝေပေးပါအောင်။ရေးဆင်မရ။ကဲအားလုံးစားရရောက်ပြီဆိုတော့မှအတူတူရေးမယ်။ခဏလေးစောင့်ရအောင်။တကယ်ချင်းနေအားလုံးလက်ထဲမှာစားရရောက်ဖို့လိုပါရယ်။ကဲဟုတ်ပြီ။ဒါဆိုရင်အားလုံးရပါပြီလား?ရပါပြီဆိုလို့ရှိရင်မြတ်စွာဘုရားတတိတရားနဲ့နေဖို့အတွက်ကိုတည်တည်ချာချာမှာခဲ့တယ်။ဘာကြောင့်ဒီလိုမှာခဲ့တာလဲ။နောက်ထပ်မိကုံးတစ်ခုပါ။တတိတရားဟာဘယ်လောက်အရေးကြီးသလဲ။ဘယ်နှစ်ခုဖြေရမလဲ။နှစ်ခု။ဘာကြောင့်ဒီလိုမှာခဲ့လဲ။တတိတရားဘယ်လောက်အရေးကြီးသလဲ။ဆိုတော့တော့သူမျိုးရေးပါမယ်။ဆရာမ5မိနစ်အချိန်ပေးပါမယ်။တေချာလေးစဉ်းစားပါ။ပျော်ပျော်ရွှင်ရွှင်စားတင်မယ်။ဆရာသကနာထောင်းမယ်။ချိန်ဆသွားပါပြီပြီးသွားပြီလားပြီကဲဟုတ်ပြီဒါဆိုရင်တို့သူမျိုးရဲ့စိတ်ထဲမှာရှိတဲ့ဒီအကြောင်းအရာတွေကိုတို့သူမျိုးဘယ်လိုတွေချရေးထားလဲဆိုတာဆရာမသိချင်သေးတယ်တို့သူမျိုးချရေးထားတဲ့အကြောင်းအရာကိုဖတ်ပြရမယ်နော်ဒီဖွဲ့ရဲကသမီးလေးဖူးမြတ်အိတ်ဟုတ်ပြီမြတ်စွာဘုရားကတတိတရားနဲ့နေဖို့အတွက်မှာခဲ့တယ်အဲ့ဒီတတိတရားကဘာကြောင့်မှာခဲ့တာလဲဘယ်လောက်တတိအရေးကြီးလဲလို့သမီးထင်ပါတယ်လေမှတ်ရရပြီးတော့ဖြေကြည့်အောင်ဒါဆိုရင်ဘယ်လောက်တောင်အရေးကြီးတယ်လို့ထင်လဲ?မြတ်စွာဘုရားဘယ်နေ့မှတောင်ရဟန်းတန်ခါးရာတတိတရားမရှိပဲကျင့်ဝတ်တွေဖောက်ပြက်ပြီးတော့လူရိုတရားတရားမှမပေးနိုင်လူရိုတရားတတိမှမပေးနိုင်ဘူးအမှန်ပဲရှိတယ်။အော်လူရိုတရားတို့တရားမြတ်တွေတတိမထားဘဲနဲ့မပေးခဲ့ဘူးဆိုလို့ရှိရင်အမားတွေပေးခဲ့လို့ရှိရင်လူတွေဘာဖြစ်သွားမှာဆိုလို့လဲ?ဟုတ်တယ်အဲ့ဒါနဲ့ဒါဆိုရင်တတိတရားတော့ဘယ်လောက်ထိအရေးကြီးလဲသမီး?အရန်ကိုအရေးကြီးတာပေါ့ဟုတ်ပါပြီဒါဆိုရင်သမီးလေးဖူးမြတ်ရင်ကိုအားပေးရအောင်ဒါဆိုရင်နောက်ထပ်တစ်ယောက်ပါတားလေးဖြုတ်သက်ကိုလူသားတို့ကအရေးကြီးတဲ့ကိစ္စတစ်ခုလို့အမြဲတတိရှိဖို့မှာလူသားတို့ကအရေးကြီးတဲ့ကိစ္စတွေလုပ်တော့မယ်ဆိုရင်အမြဲတတိရှိဖို့လိုတယ်ဟုတ်တယ်ဒါကြောင့်လို့မှာခဲ့တယ်ပေါ့ဟုတ်ပြီဒါဆိုရင်တတိတရားဘာလောက်ထိအရေးကြီးလဲသားอ๋อกูเยบัวอัตตะถะตองมาอี้จี้เด้เด้แกหุบบาบีผู้ตักกูเนี่ยดูได้อาภิเมียวฤทธิ์ศีเตล่ะใช่เลยใช่เลยส่วนแม่เลยฉิไล่တော့บะดูฤทธิ์ศีเลยเสี่ยม้าก็ละถองปะบ่อ๋อหุบบีอติติยะอัตตะถะตองอี้จี้เด้ส่วนไอ้ดูฤทธิ์บ่อด่าฤทธิ์อ่ะหุบล่ะหุบบีอัตตะถะตองอี้จี้เด้ส่วนไอ้ดูละถองไปบ่หุบบีแล้วสุดตาเล่ผู้ตักกูละกุฏิบีอาปะยองนอกแต่เดียวบ่บะดูแลบะดูเพียงมะแลသမီးလေးပွင့်ရည်ကြုံဖြည့်ကြည့်ပါဦး။မဆရာဘုရားလူသားတွေဘေးဒုက္ခမကြရအောင်တတိရှိဖို့မှာတယ်။လူသားတွေဘေးဒုက္ခမကြရအောင်တတိရှိဖို့မှာခဲ့တယ်။ဟုတ်ပြီ။အဲ့ဒါသမီးလေးနဲ့တူတဲ့အဖြေမျိုးရှိလို့ရှိရင်ဆရာမအမှတ်ချက်ထားပေးပါဦး။တူလား။တူလဲဆိုလို့လက်ထောင်ပေးပါ။ဟုတ်ပြီ။လက်ချပါဦး။ရပြီ။ကဲသမီးလေးကိုအားပေးလိုက်ပါဦး။ဟုတ်ပြီ။နောက်ထပ်ဘယ်သူဖြည့်အောင်မလဲ။လက်ထောင်ပြပါဦး။ဟုတ်ပြီ။သမီးလေးရမင်းချက်မြတ်စွာဘုရားဟောကြားခဲ့တဲ့တရားတော်တွေမပြောင်းပြဲ့အောင်လို့ဟုတ်ပြီဒါဆိုလို့ရှိရင်ဘယ်လောက်ထိအရေးကြီးလဲသမီးတတိတရားကဘယ်လောက်ထိအရေးကြီးပါသလဲမြတ်စွာဘုရားဟောတရားများကိုကြောက်ကြွားလူများနားနေမှာအော်လူတွေရိုင်းဆိုင်လာမှာဆိုလို့ဟုတ်ပါပြီကဲသမီးလေးကိုအားပေးရအောင်တငယ်ချင်းအားပေးမယ်ကဲနောက်ထပ်ဖြေမဲ့သူတွေရှိရင်ဆရာမကိုလက်ဆောင်ပြပါဟုတ်ပြီရောအများကြီးပဲဖြစ်ခြင်းတဲ့သူတွေကအများကြီးပဲကဲဟုတ်ပါပြီဒါဆိုရင်ဆီယမကဒီသမီးလေးကိုအရင်ဖြေခိုင်းလိုက်မယ်နော်သမီးလေးလာမင်းအိမ်ဖြေကြည့်ပါအောင်လူသားတို့ပေါ့အန်ဒီရဲ့ကြောက်ရောက်လာမှာဆိုလို့မြတ်စွာဘုရားမှာကြားခဲ့တယ်လူသားတွေပေါ့အန်ဒီရဲ့ကြောက်ရောက်လာမှာဆိုလို့တတိတရားလက်ကင်ထားဖို့မှာခဲ့တယ်ပြီးတော့တတိတရားဘယ်လောက်ထိအရေးကြီးလဲတတိတရားကင်းလို့ခြင်းကြောင့်ကိုယ့်ပစ္စည်းကိုယ့်လုပ်ငန်းတွေကိုဆုံးရှုံးစေနိုင်တယ်ပြီးတော့ကိုယ့်တတိတရားကင်းလို့ခြင်းကြောင့်သူတစ်ပါးကျိုးလည်းဆုံးရှုံးစေနိုင်တယ်သူတစ်ပါးကျိုးလည်းဆုံးရှုံးစေနိုင်တယ်ကဲတငယ်ချင်းအားပေးလိုက်ရအောင်တန်ခါအဖွဲစီပျောက်ပျောက်သွားမှာဆိုတော့တတိတရားနဲ့နေဖို့လဲမှာခဲ့တယ်လို့သမီးကထင်တယ်နော်ဟုတ်ပြီဒါဆိုရင်တတိတရားဘယ်လောက်ထိအရေးကြီးလဲသမီးဟောတကဘာလုံးမှာ
လူသားတွေတိုင်းတွေအရေးကြီးတယ်ပေါ့ဟုတ်ပါပြီကဲသမီးလေးအားပေးရအောင်ခုနကတော့အဖြစ်ကအချင်းတွေပြက်ပြီးတော့လူရလည်းအချင်းတွေပြက်ပြီးတော့တရားပါတာတွေဝင်လာပြီးတော့ဘုရားသခင်နာပြက်တယ်အချင်းอ๋อဘုရားဘာသာပြက်သွားမှာဆိုလို့တတိတရားဟာအရေးကြီးတယ်ပေါ့ဟုတ်ပါပြီဒါဆိုရင်ကျင့်ဝတ်တွေဖောက်ပြက်ပြီးတော့မှအဲဘုရားသာသနာပြက်သွားမှာဆိုလို့တတိတရားအရေးကြီးတယ်တကယ်ဒါလေးကိုအလက်ခုတ်တီးပြအားပေးရအောင်ဒါဆိုဗျာဟောရားကတိတရားဗျာကိုမေးပြောက်သွားမှာဆိုလို့ဩတရားတော်တွေမေးသွားမှာဆိုလို့အရေးကြီးတယ်ဟုတ်ပါပြီတငယ်ချင်းအားပေးရအောင်ဘုရားဘာသာမပြောက်ဝဲသွားအောင်မှာကြားအတိတရားကိုအမြဲလက်ကင်ထားနိုင်တဲ့အချိန်ကြီးရေးချောင်းအဒီကအသက်ချက်ပို့အဲ့ဆိုနောက်ထပ်စာသင်ချိန်မှာဒီလိုတတိတရားတွေကိုဘယ်လိုနေရာတွေမှာအသုံးချမလဲဆိုတာဆက်ပြီးတော့ဆွေးနွေးကြမယ်နော်ကဲဒီချိန်မှာတော့သားတို့သမီးတို့စာသင်ချိန်လေးကိုရောက်သွားပြီ။ဒါဆိုရင်စာသင်ချိန်လေးမှာသားတို့သမီးတို့ခုနကတုန်းကမြတ်စွာဘုရားကနောက်ဆုံးပရိနိဗ္ဗာန်ဆံဝင်တော်မူဂန္ဒီအချိန်မှာတတိကျစာတတိတရားနဲ့နေဖို့လဲမှားခဲ့တဲ့ဇကားတော့အရာရော။သားတို့သမီးတို့စဉ်းစားထားတဲ့ခုနကတုန်းကဆောက်ရွက်ထဲမှာချက်ရေးထားတဲ့သားတို့သမီးတို့အတိတရားတတိတရားဟာဘလောက်တထီတောင်မှအရေးကြီးလဲဆိုတဲ့အချက်တွေကိုသားတို့သမီးတို့ကိုယ်တိုင်ရေးခဲ့ပြီးမဟုတ်လား။ရေးပြီးသွားပြီလား။ဟုတ်ပြီရေးပြီးသွားပြီ။ဒါဆိုရင်ဒါဆိုရင်အဲ့ဒီတတိတရားဟာအရေးကြီးတာမှန်တယ်။အဲ့ဒီတတိတရားနဲ့ဘယ်လိုနေရာတွေမှာဘယ်လိုလောက်ကင်ပြီးတော့ဘယ်လိုနေထိုင်မလဲဆိုတော့ဆရာမသားတို့သမီးတို့ဒီတစ်ခါဆွေးနွေးကြမယ်။ရမလား?ကဲဟုတ်ပြီ။ဆရာမမေကွန်းလေးကိုဒီမှာသေချာတိသွားအောင်လို့ရေးထားပေးပါရစေ။ကြည့်မယ်နော်။သားတို့သမီးတို့အနေနဲ့သာဆိုရင်ဆိုတော့သားတို့သမီးတို့ဒီအရွယ်ဒီအနေနဲ့ဟုတ်ပြီနော်။သူများစဉ်းစားကြရလို့လားမလို့ကိုကိုတိုင်းဒီအရွယ်မှာသားတို့သမီးတို့အနေနဲ့ဆိုရင်တတိတရားဟာပါလေပါတရားလေတတိတရားဒီတတိတရားဘသူဟောခဲ့တာလဲမြတ်စွာဘုရားမြတ်စွာဘုရားမှားကြခဲ့တဲ့ဇာတ်မြတ်စွာဘုရားဟောခဲ့တဲ့ဇာတ်ဟုတ်ပြီဒါဆိုရင်မြတ်စွာဘုရားဘယ်အချိန်မှဒီဇာတ်ကိုပြောခဲ့တာတော့ပြိဋိဘံဟုတ်တယ်ဒါဆိုရင်ပြိဋိဘံဆံဝင်တော်မူကန်ဒီအချိန်မှာတကယ်အရေးကြီးတဲ့ဇာတ်တွေကိုဘာလုပ်ခဲ့တယ်မှားကြခဲ့တယ်ဟုတ်တယ်ဆရာမတို့အိမ်မှာလူကြီးတွေတတော်သမီးတို့အိမ်မှာဆရာမတို့ဆိုရင်ဆရာမပြီးခဲ့တဲ့ဘက်ကဆရာမအဖွားတော်မှာဘာဖြစ်ခဲ့ရလဲဆိုရင်စုံခဲ့တာအဖိုးတော်မှာဆုံးခဲ့တာဟုတ်ပြီအဲဆိုလို့ရှိရင်အဲ့လိုမျိုးလူကြီးတွေကနောက်ဆုံးအရေးကြီးတဲ့အချိန်မှာတကယ်အရေးကြီးတဲ့ဘာတွေကိုလဲပြောခဲ့တယ်ဆိုရင်ဇကားတွေကိုမှားခဲ့တယ်ဟုတ်မြတ်စွာဘုရားကလည်းဘယ်အချိန်မှာပြောခဲ့တာလဲပြိဋိဘံဒါဆိုမြတ်စွာဘုရားအဲ့ပြိဋိဘံဆံဝင်တော်မူကန်ဒီအချိန်မှာပြောခဲ့တဲ့ဇကားကဘယ်လောက်တိအရေးကြီးမယ်လို့ထင်လဲဟုတ်တယ်တတော်သမီးတို့ခုနပြောခဲ့ပြီအသက်ထက်တောင်မှအရေးကြီးတယ်အများကြီးအရေးကြီးတယ်အဲ့ဇကားလေးကဘာလေးလဲဟုတ်တယ်အဟုတ်ပြီအဲ့ဒီတတိတရားလေးနဲ့ဘယ်လိုတွေသားတို့သမီးတို့ဘယ်လိုနေရာတွေမှာနောက်ပြီးရင်လက်တွေ့အသုံးပြုဖို့လိုမလဲဘယ်အရွယ်နေနဲ့စဉ်းစားရမှာလဲဒီအရွယ်ဟုတ်တယ်ဒီအရွယ်သားတို့သမီးတို့ဒီအရွယ်တွေမှာကိုအခုလက်ရှိအချိန်တွေမှာတတိတရားလေးနဲ့ဘယ်လိုနေထိုင်ပြီးတော့ဘယ်လိုလက်တွေ့အသုံးပြုရမှာဘို့လိုမယ်ထင်တယ်လဲဆိုတော့သားတို့သမီးတို့စဉ်းစားမယ်စဉ်းစားတဲ့အခါမှာတယောက်တည်းမစဉ်းစားဘဲနဲ့အဖွဲ့လိုက်ကြီးတွေစဉ်းစားမယ်ဟုတ်ပြီနော်အခုထိုင်ခိုင်းထိုင်ထားတဲ့အဖွဲ့တွေအတိုင်းစဉ်းစားကြမယ်စင်စားလို့ရတဲ့အချက်တွေကိုတအားတို့မျိုးတက်နိုင်သလောက်ချရေးမယ်အချက်များများရဖို့လိုတယ်ရမလားဘယ်ဖွဲ့ကအချက်အများဆုံးရလဲဆိုတော့ဆရာမကြည့်မယ်ရမလားကဲစင်စားရမယ်ဟာသိပြီနော်တကယ်လို့မသိသေးဘူးဆိုရင်ဘယ်လိုလဲကြည့်မလဲဟုတ်ပြီတတိတရားဟာဘယ်လိုနေရာတွေမှာတအားတို့မျိုးအသုံးပြုဖို့လိုအပ်တယ်လဲဆိုတော့တအားတို့မျိုးစင်စားပါမယ်ဆရာမကတအားတို့မျိုးကိုအချိန်10မိနစ်ပေးပါမယ်要不要学学啥子美谁要这个那场美要不要个弄啥美明个啦你把鬼给大家都比如请谁把鬼这里面还要啦要把鬼给后比但是大家都比如我拍的嘛白度里困难容啊阿边出比如表比如都没好的度里阿边出没要不啦အဲ့ဒါတော့မျိုးအခုဆွေးနွေးထားတဲ့အကြောင်းအရာတွေကိုအပြင်ကိုထွက်ပြီးတော့ပြောပြပေးမယ်ဆရာမတို့။တခြားတငယ်ချင်းတွေနဲ့ဆရာမတို့လည်းအားလုံးနားထောင်ကြမယ်။ဟုတ်ပြီ။အဲ့လိုနားထောင်တဲ့နေရာမှာဘာတွေလုပ်ရမလဲဆိုတာပြောပါမယ်။အဖွဲတစ်ဖွဲကရှေ့မှာထွက်ပြီးတော့ပြောနေတဲ့အချိန်မှာကျန်တဲ့အဖွဲတွေကဘာလုပ်ထားရမလဲဆိုစာရွက်ကိုဟုတ်တယ်နားထောင်ထားရမယ်။နားထောင်ရုံနဲ့မပြီးသေးဘူး။အဲ့ဒီစာရွက်မှာပါတဲ့အကြောင်းအရာကိုပြန်ကြည့်မယ်။ရှေ့ကပြောထားတဲ့သူနဲ့တူသလား။တူတယ်ဆိုလို့ရှိရင်ဘာလုပ်ထားမလဲ
အမှတ်ချက်ထားမယ်ဟုတ်ပြီဒါဆိုတူတယ်ဆိုရင်အမှတ်ချက်ထားပြီဆိုရင်ဒုတိယတစ်ခွက်ပြောတဲ့အခါမှာအမှတ်ချက်ထားတဲ့ဟာတွေတူတဲ့ဟာတွေကိုပြောစရာလိုသေးလားမလိုတော့ဘဲနဲ့မတူတဲ့အချက်တွေကိုဆရာမတို့တခြားသူတွေသိအောင်လို့ပြောပြမယ်ရမလားကဲဒါဆိုရင်အဖွဲ့နံပါတ်ဘယ်သူ့ကိုခေါ်ရင်ကောင်းမလဲအဖွဲ့နံပါတ်1အရင်ခေါ်ပါမယ်စာရတဲ့အချိန်တတိထားရမယ်။စာဆိုရမှာတတိထားရမယ်။စောင်းမွေးဖြေတဲ့အချိန်မှာစာလုံးမောင်းမမအောင်တတိထားရမယ်။လမ်းလျှောက်ရာ၌တတိထားရမယ်။ကားလန်ကူးတဲ့အချိန်တတိထားရမယ်။ထမင်းစားတဲ့အချိန်တတိထားရမယ်။စော့ကစားတဲ့အချိန်တတိထားရမယ်။လေကားအစင်းတက်တတိထားရပါမယ်။စပိန်စီးတဲ့အချိန်တတိထားရမယ်။စကားပြောတဲ့အချိန်တတိထားရပါမယ်။အော်။တအားသမီးတို့အခုဖြေလိုက်တဲ့အကြောင်းအရာတွေတွေ့ပြီလား။ကြားလား။အမှတ်တရလိုက်ချက်ပြီးပြီလား။ဟုတ်ပြီဒါဆိုတချို့အချက်တွေကတူပြီတချို့အချက်တွေကမတူဘူးเนาะဟုတ်တယ်เนาะကဲမတူဘူးဒါဆိုရင်သမီးလေးတို့ခုဖြေပြောသွားတဲ့အချက်တွေကတို့သမီးတို့နေတိုင်းလုပ်နေတဲ့အချက်တွေမဟုတ်ဘူးလားဟုတ်တယ်ဒါဆိုနေတိုင်းလုပ်နေတဲ့အချက်တွေမှာဥမာစာရေးတဲ့အချိန်မှာလည်းသတိထားဖို့လိုတယ်စာဆိုတဲ့အချိန်မှာလည်းသတိထားဖို့လိုတယ်ဒါဆိုရင်စာဆိုတဲ့အချိန်မှာသတိမထားဘဲနဲ့ဆိုမိတယ်စာရေးတဲ့အချိန်မှာသတိမထားဘဲနဲ့ရေးမိတယ်ဆိုရင်ဘာဖြစ်နိုင်เนาะစာလုံးပေါင်းတက်ပုံမှားနိုင်ပါဩစာလုံးပေါင်းတက်ပုံမှားနိုင်တာအဲ့ဒါစာရေးတဲ့အချိန်လားစာဆိုတဲ့အချိန်လားစာရေးတဲ့ဟုတ်ပြီစာဆိုတဲ့အချိန်ကြာတတိမထားဘဲနဲ့ဆိုမိရင်ဘာဖြစ်လဲစာကြောင်းနေဟုတ်တယ်မှားတတ်တယ်စာကြောင်းနေလည်းဘာဖြစ်တတ်လဲရောတတ်သေးတယ်ကြော်တတ်သေးတယ်ဟုတ်ပြီဒါဆိုရင်ဆီမမေးကြည့်ပါဦးမယ်လေကားအစင်းတဲ့အချိန်မှာတတိမထားဘူးဆိုရင်ရောကျေစင်လက်လက်ဖြေပါအောင်ချော်ကြနိုင်တယ်ဟုတ်ပြီဒါဆိုရင်ချော်ကြရပြီးတော့ခမနောက်ဆက်တွဲရောဘာဖြစ်နိုင်သေးလဲသမီးဩတကယ်လို့များစာမွဲဖြေတဲ့ရက်နဲ့နှီးသွားမယ်ဆိုလို့ရှိရင်စာမွဲမဖြေနိုင်တော့ဘူးလို့သမီးလေးကဖြေတယ်လက်ခံလားအားလုံးလက်ခံပါဟုတ်တယ်ဒါဆိုရင်နေကားအစင်းတဲ့အချိန်မှာလည်းတတိထားဖို့လိုလားမလိုဘူးလားလိုတယ်ဟုတ်တယ်တကယ်သမီးလေးကျေစင်လက်လက်ကိုလက်ခုပ်တီးပြီးအားပေးရအောင်ကဲဟုတ်ပြီဒါဆိုရင်တော့သမီးတို့အဖွဲ့ပြောတဲ့အကြောင်းအရာတွေလည်းတငယ်ချင်းတွေရှိမှလည်းရှိပြီးသွားပြီသမီးတို့အဖွဲ့ကိုလည်းဆရာမအကျဉ်းအများကြီးတင်တယ်အဖွဲ့အချက်တွေလည်းအများကြီးရတဲ့အဖွဲ့နံပါတ်1ကိုလက်ခုပ်တီးပြီးအားပေးရအောင်အဖွဲ့နံပါတ်1စာကြရရတဲ့တတိချင်းကြရတတိနဲ့ကြရမယ်ဟုတ်ပြီပြီးတော့ဓာခင်းရင်ကင်တဲ့နေရာမှာတတိနဲ့ကင်ရဟုတ်ပြီဓာခင်းရင်ကင်တဲ့ခါမှာတတိနဲ့ကင်ရအလေးပင်မရတဲ့တတိနဲ့မအလေးပင်မတဲ့နေခါမှာပြီးတော့ကောအိမ်အလုံးကူရရတတိဖြစ်တတိဖြစ်ကူရရအိမ်အလုံးကူညီတဲ့နေရာမှာတတိဖြစ်ကူညီမယ်ဟုတ်ပြီဒါဆိုသားတို့သမီးတို့ကိုမေးကြည့်မယ်သမီးလေးလည်းဖြေရမယ်နော်ဓာခင်းရင်ကင်တဲ့ခါမှာတတိထားပြီးတော့ကင်ရင်ဘာမှဖြစ်ဘူးလို့ဘာမှစားอ๋อလက်တွေမရှာတော့ဘူးဟုတ်ပြီထမင်းစားတဲ့အခါမှာခရင်ကင်ပြီးတော့စားတဲ့အခါကျလို့ရှိရင်တတိထားပြီးတော့စားတော့ဘယ်လိုဖြစ်မလဲမဆူတော့ဘူးဟာမဆူပြီးတော့နောက်ပြီးတော့ဘာမှဖြစ်တော့ဘူးတော့အတန်နေလဲဟုတ်တယ်သားတို့ပြောရမှလဲအတန်နေလဲမမြည်တော့ဘူးပေါ့မကြားရတော့ဘူးပေါ့ဟုတ်ပါပြီအများကြီးပဲတခြားချက်တွေကလည်းရှင်းရပြောသွားတဲ့တငယ်ချင်းတွေနဲ့အတူတူပဲနော်ဟုတ်ပြီအိမ်လောက်ကူတဲ့နေရာမှာရောသားတို့သမီးတို့ဘယ်နေရာမှာတတိထားမလဲအိမ်လောက်ကူတဲ့နေရာမှာအော်ဗကန်နေစေးတာပြီးတော့ကျန်းတိုက်ကူတဲ့မေမေဖေဖေကိုကျန်းတိုက်ကူတဲ့အခါမှာလည်းသတိထားမယ်။ဟုတ်ပြီ။တပြည့်စီးလဲတဲ့အခါမှာလည်းသတိထားမယ်။ဓာကင်ပြီးတော့မေမေကိုကုလုပ်ပေးတဲ့အခါမှာလည်းသတိထားမယ်။အော်ဓာကင်ပြီးတော့မေမေကိုကုလုပ်ပေးတဲ့အခါမှာလည်းသတိထားမယ်။တကယ်လို့သတိမထားမိဘာဖြစ်မလဲ။ဘာဖြစ်မလဲ။ဓာရှာသွားနိုင်တယ်ဟုတ်တယ်။ဒါဆိုတော့အဖွဲ့နံပါတ်1ကိုလည်းဆရာမတို့တွေအားပေးရအောင်ပါ။အခုပြောသွားတဲ့အဖွဲ့နံပါတ်1ကောအဖွဲ့နံပါတ်2ကောပြောသွားတဲ့အချက်တွေကတတော်သမီးတို့တနေ့တာလုပ်တဲ့အချက်တွေလားတနေ့တာဟုတ်စပိန်စီလားလမ်းလျှောက်လားလေကားတက်သလားမမေကိုကူလားကူတယ်စာကြက်လားစာရေးလားအော်အများကြီးပဲစောင့်မွေးရောဖြေရသေးလားဖြေရတယ်ဟာတတော်သမီးတို့ခုလက်ရှိအချိန်မှာပဲလုပ်နေတဲ့ဟာတွေကိုတတော်သမီးတို့တကယ်ပဲအသုံးချမှာလားဘာလို့အသုံးချမှာတော့လက်တွေအသုံးချမှာဘာလို့အသုံးချမှာတော့တတိတရားတတိလေးထားပြီးတော့နေသားတို့သမီးတို့ခုနပြောတဲ့အချက်တွေမဖြစ်တော့ဘူးပေါ့ဟုတ်ပြီနံပါတ်3ဖွဲ့ရှိသေးလား3ဖွဲ့စာကြက်တဲ့အခါမှာတတိထားပြီးအာရုံစိုက်ကြရမယ်ဟုတ်တယ်စာကြက်တဲ့အခါမှာတတိထားပြီးတော့ကြက်မယ်ပြီးတော့ကောကစားတဲ့အချိန်မှာမီးကျစ်ဓာတ်တွေကိုအသုံးမပြုမိအောင်တတိထားရမယ်ဟိုးကစားတဲ့အချိန်မှာမီးကျစ်တွေဓာတ်တွေသုံးလားမီးကျစ်တွေနဲ့ကစားမိရင်မဖြစ်နိုင်တော့မီးလောင်မီးလောင်တတ်တယ်အခါမသိရင်မီးလောင်တတ်တယ်ဟုတ်ပြီနောက်ပြီးတော့သမီးလေးပြောပါဦးစာကြက်ပြီးတဲ့အချိန်မှာမိဘတွေအော်မခံရအောင်စနေတစ်ချက်စောက်တီကိုသိမ်းရမယ်ဟာဒီချက်ကိုကောင်းလားမကောင်းလားတခြားအဖွဲ့တွေပါလားဟုတ်ပြီဒီခုနကတငယ်ချင်းပြောထားတဲ့အချက်ကလေးကဘာလဲဆရာမကိုပြန်ပြောကြည့်အောင်စာကြက်ပြီးသွားတဲ့အချိန်မှာစာအုပ်တွေကိုစနေတစ်ချက်သိမ်းမယ်စာအုပ်တွေ
ဟိုထားဟိုတို့ဒီတို့ထားတဲ့သူတွေရှိသလားရှိပါတယ်ပြုံးနေတာရှိတယ်ဟုတ်တယ်မလားဟုတ်ပြီဒါဆိုရင်ဒီသမီးလေးကအဲ့နေရာမှာလဲတတိထားမယ်တဲ့ဒီသမီးလေးတွေအဖွဲ့ရပြောတယ်အဖွဲ့နံပါတ်ဘယ်လောက်တော့အဖွဲ့နံပါတ်3ကဒီနေရာမှာလဲတတိထားဖို့လိုတယ်တဲ့တတိထားဖို့တကယ်လိုတယ်နော်တကယ်လို့မြားဖမေမေမစုခဲ့ရင်တော့မအဲ့ဆောင်တရားတကယ်လို့ဟိုတို့ထားဒီတို့ထားဆိုဘာဖြစ်နိုင်လဲပြောင်းနိုင်တယ်ဟုတ်ပြီပြီးတော့ဟိုသမီးလေးပြောသလိုကျွတ်လဲကိုင်နိုင်တယ်တကယ်လို့ဆောင်းမွေးနီးရင်ဘယ်လိုလုပ်မလဲအဆောင်မရှိရင်ဆောင်းစာကျက်လို့မရရင်ဘာဖြစ်နိုင်တော့အကျိုးဆက်တွေကောင်းလားမကောင်းဘူးဘာမလုပ်ခဲ့လို့လဲဆောင်းတွေကိုစနစ်တကျသတိထားပြီးတော့မသိမ့်ခဲ့လို့ဟုတ်ပြီနောက်ပြီးတော့ကောထမင်းပစိုးဝတ်တဲ့အခါမှာသတိထားဝေးရထမင်းပစိုးဝတ်တဲ့အခါမှာအရေးကြီးလားမကြီးဘူးလားကြီးပါတယ်ကြီးတယ်ဟုတ်တာပေါ့ကြီးတာပေါ့အဲ့တော့ဘယ်လိုနေရာမှာတတိထားမလဲကဲထမင်းပစိုးဝတ်တဲ့အခါမှာဘယ်လိုတတိထားမလဲအပြင်သွားတဲ့အခါမှာအပြင်ကြီးဝတ်သွားလို့ကောင်းပါမလားတတိမေးပြီးတော့အပြင်ကြီးဝတ်သွားလို့ကောင်းပါမလားမကောင်းဘူးအဲ့ဒါဆိုဒါဆိုရင်တို့တပည့်အချိန်တိုင်းမှာမလုပ်အောင်လဲတတိထားနေရမယ်လို့ဆိုလိုတာပေါ့နော်ဒီမှာရေးထားတာဟုတ်ပြီပြီးတော့ကောအမိုက်ပြတဲ့အချိန်မှာအမိုက်ကိုအမိုက်ပုံးနဲ့ဝင်အောင်ပြစ်ရမယ်ဩအမိုက်ပြကောပြစ်ဖူးလားတို့တပည့်အမိုက်တွေပြစ်ဖူးလားပြစ်ဖူးပါတယ်အမိုက်ပြစ်ဖူးလားလမ်းဘေးမှာပြစ်တာလားတွေ့နေရမှာပြစ်တာလားအမိုက်တွေတွေ့နေရမှာပြစ်တာမဟုတ်ဘူးဘယ်တော့ထဲတော့အမိုက်ပုံးနဲ့ဝင်ဟုတ်တယ်အမိုက်ပုံးနဲ့တော့ထဲတယ်ဘက်ကနေဆိုထဲလိုက်တယ်အမိုက်ပုံးနဲ့မရဘူးအဲ့လိုလုပ်ခူးတယ်မလားသိတာပေါ့ဒါဆိုလို့ရှိရင်မျက်စောပြဘလို့မာခဲ့တော့တတိနဲ့နေရမှာဒါဆိုအမိုက်ပြနေနေရမှာဘာလို့ရမလဲတတိထားရမယ်ဟုတ်ပြီအများကြီးပဲသမီးလေးရှိအချက်တည်းရဒီချက်မျိုးသားတို့သမီးလေးရှိမပါသေးလားမပါဘူးပါလားပါလားပါတယ်ဟုတ်ပြီဟုတ်ပြီဒါဆိုရင်ဒီအဖွဲ့နံပါတ်3ကိုလည်းလက်ခုပ်တီးပြီးအားပေးအောင်ပါကဲအဖွဲ့နံပါတ်4ပါចောင်းသွားချိန်ចောင်းပြန်ချိန်ဩအဲ့မှာဘာလို့ရမလဲတတိထားရမယ်ចောင်းသွားချိန်ចောင်းပြန်ချိန်မှာလည်းတတိထားရမယ်ပြီးတော့ဖះသွားချိန်မှာတတိထားဖះသွားတဲ့ချိန်မှာလည်းတတိထားရမယ်ဘယ်လိုတတိထားမလဲသားလူစုကွယ်ဩဟုတ်တာပေါ့ဖះသွားတဲ့ခါမှာဆင်မတို့တွေအတူတူပဲចောင်းဓမ္မစကူចောင်းသားចောင်းသူတွေအကုန်လုံးဖះအတူတူစုသွားမယ်ဆိုရင်တတိထားပြီးတော့မနေဘူးဟိုငေးတင်ငေးနေမယ်ဆိုရင်ဘာဖြစ်နိုင်လဲဟုတ်တယ်တယောက်ကခိုးသွားတီးသွားတယ်လူစုဘာဖြစ်တော့လဲကွဲသွားနိုင်တယ်ပျောက်သွားနိုင်တယ်နော်ဟုတ်ပြီလူကြီးမိဘဆရာဖြတ်သွားချိန်မှာတတိထားဘလို့လေးတတိထားမယ်ကဲတခြားသူတွေဖြေခိုင်းလိုက်မယ်ကဲကျန်တဲ့ဖွဲ့တွေဖြေပါအောင်ဖွဲ့နံပါတ်1 2 3 4 5တဲ့အဖွဲ့တွေအကုန်ဖြေပါအောင်ဩလူကြီးတွေရှေ့မှာသွားတဲ့ခါမှာထမိန်တူတူမှပြီးတော့လည်းမသွားရအောင်ဟုတ်ပြီပြီးတော့ဘလို့မသွားရအောင်ရင်ပတ်ကြီးကိုကော့ပြီးတော့လည်းမသွားရအောင်ခြေဆောင်ပြီးတော့လည်းမသွားရအောင်အဲ့လိုမသွားဖို့အတွက်ကိုဘလို့လေးလုပ်ထိုင်ဘလို့လေးတော့သွားရင်ကောင်းမလဲအဲခေါင်းငုပ်ပြီးတော့ဟုတ်ပြီခေါင်းငုပ်ပြီးတော့မှသွားလိုက်တာကိုကလည်းသားတို့တို့ဘလို့ဘာထားပြီးတော့သွားလိုက်တာလဲတတိထားပြီးတော့သွားလိုက်တာဟုတ်ပြီပြီးတော့ကောနေရာစင်မီအတုံးမြူချိန်ပါလေတတိထားပါလိုက်တယ်လေဟုတ်ပါလေဒါတဖြစ်သွားနိုင်တယ်နော်ဟုတ်ပြီပြီးတော့မိုးရထဲမှာစော့ကစားချိန်ပါလေတတိထားဩမိုးရထဲမှာစော့မလားစော့ဟုတ်လို့လားစော့တော့စော့မယ်ဘာလို့မလဲတတိထားမယ်ဟုတ်ပြီအကြာကြီးစော့မလားဒီလိုရသည်ဆိုရောတုတ်ကွေးဖြစ်ဒီလိုရသည်ဆိုဘာဖြစ်နိုင်တော့တုတ်ကွေးတွေဖြစ်နိုင်တယ်နော်အဲ့ဆိုရင်မိုးရေထဲမှာထွက်ဆော့မှာလားဟုတ်ပါဘူးဟုတ်ပြီဒါဆိုရင်ဒီတငယ်ချင်းအဖွဲ့ကိုလည်းနံပါတ်ဘယ်လောက်တုန်းသားလေးပြောပါအောင်လေးအဖွဲ့အားပေးအောင်ဟုတ်ပြီအဖွဲ့နံပါတ်5ဆရာမစာတင်တဲ့အခါမှာတတိထားပြီးတော့နားထောင်ရပါဩတတိထားပြီးနားထောင်ပါတတိထားပြီးတော့နားမထောင်ခဲ့ရင်ဘယ်လိုဖြစ်မလားစာတွေမရဘူးစာတွေမှားမယ်အရိုက်ခံအောင်ဟုတ်လားစာတွေနားမလဲတော့ဘူးဟုတ်ပြီပြီးတော့တရားထိုင်တဲ့အခါမှာတတိထားပြီးထိုင်ရမယ်တရားထိုင်တဲ့အခါမှာဩတတိလေးထားပြီးတော့ထိုင်မယ်တရားထိုင်တဲ့ကောင်မှာကဲတတိမထားဘဲနဲ့ထိုင်လို့ရှင်ဘယ်လိုတွေဖြစ်နိုင်တော့စိတ်တွေတရားထိုင်တဲ့ခါမှာတော့မတတိလို့လားမလို့လားလို့တယ်အဲ့ဒါအဓိကအရေးကြီးဆုံးပဲစိတ်တွေပဲရောက်သွားနိုင်လေဟိုရာဒီရောက်နေရောက်သွားနိုင်တယ်ဟုတ်ပြီလမ်းလျှောက်တဲ့အခါမှာတတိထားပြီးလျှောက်ရကဲလမ်းလျှောက်တဲ့ခါမှာတတိထားပြီးလျှောက်ဖို့လို့လားဘာကြောင့်လို့တာတော့အော်လမ်းလျှောက်တဲ့ခါမှာဟိုငေးဒီငေးတတိလည်းမထားဘဲနဲ့သွားရင်ခလုတ်တိုက်မယ်ဟုတ်ပြီပြီးတော့ကောဖះရှိခိုးတဲ့အခါမှာတတိထားပြီးရှိခိုးရဟုတ်တမီးလေးဖြူဖြည့်ကြည့်ပါဦးဖះရှိခိုးတဲ့ဟောမှာဘယ်လိုတတိထားပြီးရှိခိုးမလဲဖះရှိခိုးမှာတတိထားပြီးမရှိခိုးလို့ရှင်ဖះစာရင်မှားတတ်လို့ဖះစာရင်လည်းမှားတတ်တယ်နောက်ပြီးရင်ကြော်သွားတတ်တယ်ဖះစာရင်လည်းဟုတ်ပြီနောက်ပြီးတော့ဖះပန်းလဲတဲ့အခါမှာတတိထားပြီးလဲရလို့လားလို့ပါဖះပန်းလဲတဲ့အခါမှာဘာလို့လဲဒီပါတော်တော်သမီးတို့ဒီရွယ်ဖះပန်းကိုလဲကုပြီလားမေမေနဲ့ပေပေကိုကုတယ်ဟုတ်ပြီကုတဲ့သူလက်ထောင်ပေးပါအောင်အေးဟုတ်ပြီလက်ချပါဟုတ်ပြီအဲ့လိုကုတဲ့သူတွေကတတိမထားဘဲနဲ့ဖះပန်းကိုလဲမိဘာဖြစ်နိုင်တော့ကွဲသွားနိုင်တယ်ဟုတ်ပြီဒါဆိုလဲကွဲသွားတဲ့ခါကျလို့ရှင်ဖះပန်းကိုကွဲတော့မေမေကစုစုပါ
စုလို့လားတလောက်ကူလောက်တဲ့သားရဲ့သမီးတွေကိုဟုတ်ပြီဟုတ်ပြီစုချင်းလဲစုခံရမယ်တော့မမီးအစုမခံရခင်ဘာဖြစ်နိုင်သေးတော့အရင်ကွဲသွားတဲ့ပန်းဦးနဲ့ဘာဖြစ်နိုင်သေးတော့ရှာနိုင်တယ်ဟုတ်တယ်လက်တွေကွဲတတ်တယ်ရှာတတ်တယ်သွေးတွေအများကြီးလဲထွက်နိုင်တယ်ဟုတ်ပြီမမီးစုတာကဘာလဲနောက်မှာအရင်ဆုံးဘာဖြစ်နိုင်လဲသားတို့သမီးတို့လက်တွေထိနိုင်တယ်အဲ့ဒါဘာမထားလို့လို့တတိမထားလို့ဟုတ်တယ်သမီးလေးရှိသေးလားမရှိတော့ဘူးဒါဆိုရင်အဖွဲနံပါတ်9ကိုလည်းအားပေးလိုက်ရအောင်ကဲဟုတ်ပြီသားတို့သမီးတို့ကသားတို့သမီးတို့တတိထားပြီးတော့မှတကယ်ဘယ်နေရာတွေမှာလက်တွေအသုံးပြုမလဲဆိုတော့ဆရာမကိုသားတို့သမီးတို့ပြောပြပေးသွားပြီတကယ်ပဲလက်တွေအသုံးပြုမှာလားမှန်ပါတယ်တကယ်လုံးမှာလားမှန်ပါတယ်ဟုတ်ပြီမြတ်စွာဘုရားအရေးကြီးလို့မှာခဲ့တဲ့စကားကိုသားတို့သမီးတို့တွေဆရာမတို့လူသားအလုံးကလိုက်နာရမယ်သားတို့သမီးတို့ကလည်းအဲ့ဒီအရေးကြီးတဲ့အချက်ကဘယ်နေရာတွေမှာလက်တွေအသုံးချရမလဲဆိုတာသိသွားပြီလားသိသွားပါပြီ။ဆရာမပြောလို့သိရလားကိုဟောက်ကိုသိနေရလားကိုဟောက်ကိုသိနေတာဟုတ်တယ်ဆရာမတော့ပြောစရာမလိုဆရာမအဲ့ဒီအကြောင်းအရာတွေဆရာမပြောပြပေးမလို့ဟာကိုတတော်သမီးတို့ကိုယ်တိုင်လေးရေးလိုက်တာကိုယ်တိုင်စဉ်းစားပြီးတော့အဖွဲလိုက်စဉ်းစားပြီးတော့ရေးလိုက်တာအချက်တွေအများကြီးပဲရတယ်တတော်သမီးတို့အခုပညာသင်တဲ့အချိန်မှာဘာအရေးကြီးဆုံးလဲပညာသင်တဲ့အချိန်မှာပညာရေးဟာအရေးကြီးဆုံးစတော်ဖို့အရေးကြီးလားဟုတ်တယ်စတော်ဖို့အရေးကြီးတယ်ပညာရေးကအရေးကြီးတယ်ဟုတ်ပြီစတော်ဖို့ကြိုးစားနေတဲ့အခါမှာဒီတိုင်းပဲစတော်ဖို့ကြီးပဲတည်တဲ့ကြိုးစားနေသူ ਨੇ တတိလေးထားပြီးတော့ကြိုးစားနေသူ ਨੇ ဘယ်ဟာဘုကောင်းလို့ပညာရေးကြိုးစားတယ်ဟုတ်တယ်ဘာကြောင့်ကောင်းတာရောတတိထားပြီးကြိုးစားရင်စာမွေးအောင်လေနောက်ထပ်ရှိသေးလားအသားနဲ့မတူတဲ့အချက်တတိထားပြီးတော့မှอ๋อဟုတ်တာပေါ့စာမွေးနီးကန်နီးမှာမိုးတွေရွာလို့အိုးမိုးရွာလည်းထွက်ပြီးတော့မှာကစားလိုက်မယ်ဆိုရင်ဘာဖြစ်နိုင်သေးတော့ခုနပြောသလိုနေမကောင်းဖြစ်မယ်တုပ်ကွေးတွေဖြစ်ပြီးတော့ဘာဖြစ်နိုင်သေးတော့ဟုတ်တယ်ဖျားတဲ့ခါကျရင်စာမွေးကောင်းကောင်းမဖြေနိုင်တော့ဘူးကိုမှန်ကိုကြက်တလောက်ရပါအောင်မလားမရတော့ဘူးဟုတ်တာပေါ့ဒါဆိုရင်တတိထားပြီးတော့စူးစားတဲ့သူ ਨੇ တတိမထားဘဲနဲ့စူးစားမှုတစ်ခုတည်းပဲသွားလို့ဖြစ်ပါမလားဖြစ်ဘူးဒါဆိုသားတို့သမီးတို့အခုပညာသင်တဲ့အချိန်မှာတတိတရားလေးလက်ခံထားပြီးတော့စကြိုးစားတဲ့နေရာမှာလည်းတတိထားဖို့လိုလားမလိုလားလိုတယ်မိဘကူတဲ့အချိန်မှာအိုးအဆုံးပြောရရင်သားတို့သမီးတို့ရဲ့မနဲ့မိုးလင်းရတယ်သားတို့သမီးတို့မျက်လုံးဖွင့်တဲ့အချိန်ကနေမျက်လုံးပိတ်နေတဲ့အချိန်ထိအောင်လိုတာဟုတ်လားကျောင်းသွားတဲ့အချိန်သားတို့သမီးတို့ပြောတယ်စကြက်တဲ့အချိန်စရေးတဲ့အချိန်စာမွေးဖြေတဲ့အချိန်မိဘကူတဲ့အချိန်ပြီးတော့ခလေကားတက်စင်းလုပ်တဲ့အချိန်ပြီးတော့အော်ဖျားသွားရင်တောင်မှပဲတတိထားဖို့လိုတယ်လို့သားတို့သမီးတို့ပြောတယ်။လမ်းလျှောက်တဲ့အချိန်တရားထိုင်တဲ့အချိန်ဒါဆိုရင်အချိန်တိုင်းမှာဘာဖြစ်လဲ?တတိတရားထားဖို့လိုတယ်။ဟုတ်ပြီဒါဆိုရင်သားတို့သမီးတို့တတိတရားဘယ်လောက်အရေးကြီးလဲဆိုတဲ့အကြောင်းသားတို့သမီးတို့အများကြီးလည်းသိသွားပြီးအသုံးချမယ့်နေရာတွေသားတို့သမီးတို့ဟောထုတ်ပြီးသွားပြီဖြစ်တဲ့အကြောင်းလို့မြတ်စွာဘုရားပြောကြားခဲ့တဲ့တရားတော်တွေကိုသားတို့သမီးတို့ကဒီတတိတရားလက်ကင်ထားဖို့ဆိုတာလေးကိုမြတ်စွာဘုရားကတည်တည်ချာမှာခဲ့တဲ့အတိုင်းသားတို့သမီးတို့ရေးဆရာမတို့လည်းတတိထားပြီးတော့နေမယ်ဆရာမကိုယ်တိုင်လည်းနေမယ်သားတို့သမီးတို့လည်းနေပါတတိထားပြီးတော့ဟုတ်ပြီအဲ့လိုတတိထားတရားလေးနဲ့စူးစမ်းအားထုတ်ခြင်းဖြင့်သားတို့သမီးတို့တွေဒီထက်ပိုပြီးတော့မှသူများထက်တော်တယ်သူများထက်ထူးကျွန်တဲ့သူတွေဖြစ်ပြီးတော့မှဘာသာသာနာကိုစောင့်ရှောက်နိုင်တဲ့သူတွေဖြစ်ပါစေလို့ဆရာမကဆုတောင်းပေးနေတယ်ဒီမှာပဲစတင်ခြင်းကိုရည်နာပါတယ်